လုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါသည်ဗျာကျွန်တော်တို့ရဲ့မြန်မာကိုဆော်ရာ channel ကနေပြီးတော့မှပြန်လည်နှုတ်ဆက်လိုက်ပါတယ်ကျွန်တော်တို့ရဲ့ channel ကဆိုလို့ရှိရင်တော့ပရာလောကစမ်းကြယ်ဝိတုဇလန်းကျောင်းရတယ်ကိုထုတ်လို့တင်ဆက်ပေးနေတဲ့ channel တစ်ခုလည်းဖြစ်ပါတယ်ဒီတစ်ခေါက်မှာဆိုလို့ရှိရင်တော့အစိမ့်တင်များအနေနဲ့ရနပွင့်ပီယာတနခါဆိုတဲ့6ပဲရာတရေဇလန်းကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဇလန်းလေးကိုမစတင်သိခင်မှာကျွန်တော်တို့ရဲ့ channel လေးကိုlike and share subscribe လေးလုပ်သွားပြီးကိုလည်းတောင်းဆိုလိုက်ပြသေးဗျာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့66ပဲရတဲ့ဇလန်းလေးကိုစတင်လိုက်ကြရအောင်ညရဲ့တိတ်တဲနေတဲ့အမောင်တူကြီးတဲ့လောကဝင်းကျင်တစ်ခုလုံးစုံစုံမြုပ်နေတဲ့အောင်ကိုထင်းနေရပါတယ်ကောင်းကင်အနက်ထဲရင်းရင်ထဲမှာဟိုတစဒီတစအဆက်ပြောက်မိုးတပွဲကျက်ပြက်နေတဲ့ကျယ်ဝန်းအစာနာတို့ရဲ့အလင်းဆက်ကလေးတွေကတော့ကြောင်နှစ်တိုးတောင်နဲ့ကျောင်းတော်ရွာကလေးတွေကိုတော့မှုံကြီးဝရဝလွှမ်းခြုံထားပါတယ်ကျောင်းတော်ရွာကတော့ရန်ကုန်မန္တလေးလမ်းမကြီးရဲ့အနောက်ဘက်မိုင်20ခန့်အကွာမှာတည်ရှိပြီးတော့မှပဲခူးရိုးမရဲ့အဆက်ဖြားမှာတည်ရှိပါတယ်အင်ဂျီတရားကျော်ဝင်းကျင်ခန့်တည်ရှိပြီးတော့မှရိုးမအခြေရွာများရဲ့ထုံးစံအတိုင်းပဲတောင်ရကိုင်းလုပ်ငန်းဘူးပယုံတခွာငှက်ပြောချံလုပ်ငန်းတွေနဲ့လေယာချောင်းမြောင်းလုပ်ငန်းတွေနဲ့အသက်မွေးဝမ်းကြတာလည်းဖြစ်ပါတယ်ရန်ဖန်ရန်ခါမှာတော့ရိုးမတော်တွေကိုဝင်ပြီးတော့မှတော်တက်ထင်းခုတ်ဝါခုတ်တဲ့လုပ်ငန်းများနဲ့လည်းမကင်းနိုင်ကြပါဘူးရှေးနှစ်ပေါင်းများစွာကတည်းကရွာပြားရွာတိမ်လေးဖြစ်ကနေပြီးတော့မှအင်ဂျီ100ကျော်တဲ့အထိကိုပြန်ကားလာတဲ့ရွာကြီးလည်းဖြစ်ပါတယ်ရွာနဲ့ရိုးမဆကြောင်တိုးတောင်ကျကြီးအခြေထိတိုင်အောင်ခြေပြန့်တဲ့တောင်ရခိုင်းတွေကတော့ပတ်ချလေဝိုင်းရန်ထားသလိုမျိုးလေးတည်ရှိနေပါတယ်ကြောင်တိုးတောင်ကြီးကတော့ပေပေါင်း1000ကျော်ခန့်တည်ရှိနေပြီးတော့မှအလဲကနေချွန်းထွက်နေတဲ့တောင်ကြီးကတကယ်ကိုနွားလပူကြီးလိုမျိုးနေကင်းဘက်မှာတော့ထင်ရှားစွာပေါ်လွင်နေပါတယ်ရွာနောက်ဘက်စီယိုကနေရိုးမအဆက်ကိုထင်းခုတ်ဝါခုတ်တွားချရမှာလှဲလန်းကြောင်းပုံပုံကတော့ကွေးဝိုက်စွာတည်ရှိနေပါတယ်ကောင်းကင်ရင်ဝင်ကြီးတဲ့ကနေစိန်ဝန်းအစအနာတို့ရဲ့အလင်းရိပ်ပြပြကြောင်းလှဲလန်းကြောင်းလေးကအဝေးကနေလှမ်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့တွန်းလေကောက်ခွေးစာနဲ့ကြောင်တိုးတောင်ကျင်းနဲ့ကြောင်တိုးတုတ်တန်ကြီးကိုရွှေလျားသွားနေတဲ့အောင်ထင်မှတ်နေရပါတယ်။မတိဘဲနဲ့မှတ်တမဲဆိုလို့ရှင်တော့မွေကြီးတစ်ကောင်ပမာလို့လည်းထင်ရပါတယ်။ကြောင်တိုးတောင်ကြီးနဲ့ရိုးမကတော့ကြောင်တိုးရွာကြီးရဲ့အနောက်ဘက်မှာတည်ရှိနေပြီးတော့မှတောင်ရဲ့အခြေမရောက်ခင်အနောက်တောင်ထောက်ဘက်မှာတော့ကြောင်တိုးတုတ်တန်တင်းချိုင်းကတည်ရှိနေပါတယ်။တခုတည်းသောကြောင်တိုးတင်းချိုင်းလည်းဖြစ်ပါတယ်အချိန်ကတော့ညာဝင်းရအချိန်ဖြစ်ပေမဲ့လည်းလာမိုက်ညလည်းဖြစ်ရိုးမရိတ်ကလည်းရှိနေတဲ့အတွက်ကြောင့်အမောင်တူကပုံမတိတ်တီးရင့်မောင်နေခြင်းလည်းဖြစ်ပါတယ်လာကွင်ညမဟုတ်တဲ့အတွက်ကြောင့်လည်းတက်ကြီးခေါင်းချချိန်ခန့်လောက်ဆိုလို့ရှိရင်လာတစင်ကွေးလေးကထွက်ပြူလာတက်စမြဲပဲဖြစ်ပါတယ်ကျောင်းတိုးရွာစီယိုအဆက်လောက်စီကနေပြီးတော့မှရွာစုံမှာရှိတဲ့ခွေးလေးခွေးလင်းတို့ရဲ့အမင်္ဂလာငှက်ဆိုးထိုးတန်တွေကကြက်တည်ရမရှိ6ချားပွဲဆဲငယ်စာအူလိုက်တဲ့အတန်တွေကအမောင်တူတဲကနေဖျို့ဖျဲပြန့်လွင်နေပါတယ်အမောင်တူနေရန်စီထိရိုက်လွင့်စင်သွားတဲ့ဆွဲငင်ခွေးဦးတန်တွေကလေပြေနဲ့တူကြောင်တိုးရွာဝင်းကျင်တွိုက်လေစည်းချောင်းနဲ့တူအနေအမြင့်တန်းစင်မတူစွာနဲ့ကူလူဖြတ်တန်းနေပါတယ်ဒီကြားထဲမှာမမြင်ရတဲ့အမောင်ပြင်ကြီးတွေကအတောင်ခတ်တန်တိုးတက်တဲ့နဲ့လင်းမြန်စွာပဲရွာစည်းရုပ်ဘက်ကိုဖြတ်တန်းသွားတဲ့လင်းကောင်ပိုးငှက်လို့ခေါ်တဲ့ငှက်ဆိုးတစ်ကောင်ရဲ့တကိကိမြော်မီတန်ကလည်းညနေထဲမှာမင်္ဂလာမဲ့စွာတူပြက်ပြက်နဲ့လွင့်ချမ်းနေပါတယ်။ဒါမှလည်းတခုကတော့ထူးခြားနေတယ်။အဲ့ဒီကြောင်တိုးရွာထဲမှာတချို့သောခြံဝိုင်းအိမ်ဝိုင်းချိုးကနေလွဲပြီးတော့မှဘယ်သူမှရွာတွင်းကိုအခုတန်းအသွားအလာမပြူကြတော့တဲ့ညာဦးရန်အချိန်မှာပဲရွာဆက်စီယိုကနေပြီးတော့မှမှုံပြပြလင်းရောင်နေတဲ့လဲလန်းဖုံဖုံထက်မှာအရှိတ်တံအချို့ကအမောင်ထဲမှာလှဲ့လှဲ့သွားတာပြီးတော့မှစားချင်းထမင်းစီအချင်းအကြံတို့ကိုရှာဖွေစားတောက်နေကြတဲ့ပရာလောကသားတစေတရေဝိညာဉ်တွေနဲ့မုန်တီအလင်းရောင်အောင်မှာလှုပ်ရှားရိမ့်ထုံးနေပါတယ်အမတ်တမဲ့မြင်တွေ့လိုက်ရတဲ့သူဆိုလို့ရှိရင်တော့ရဏဘာဝဝိညာဉ်တစေတရေဖုတ်ပြိတ်တာတွေတွာလာနေတယ်လို့ထင်မှတ်သွားကြလိမ့်မယ်လက်ခနဲ့ရွှေလျားသွားတဲ့အလင်းဆက်တန်းတစ်ခုကလှဲလန်းခွေးကောက်ဖုံတုံးလေးနှစ်ဘေးမှာရှိတဲ့ဒေါ်ပိဆက်ပင်
နဘူးခြုံနေများနဲ့ကနစုကြက်ယုံလောက်တည်ပင်ငယ်တွေကြားထဲမှာလက်ခနဲ့ရိမ့်ထိုးပြီးတော့မှရကန်ရကာပေါ်ပေါက်နေပါတယ်အလင်းဆက်တန်းလေးကြောင့်မြေဝင်းငှက်ချို့ကလေတစ်ပင်ခြုံတွေကြားကနေပြီးတော့မှကြောက်လန့်ကြတွေးယူတွေးတန်းနဲ့အမောင်နဲ့မျက်ကန်စင်စမ်းသလိုထပြန်သွားကြပါတယ်ဒီခွဲဥတန်ကလည်းကွာခုချိန်ထိငါတို့နောက်ကိုလိုက်နေတယ်လေးသိန်းလို့ပါကွာဘာလဲမင်းကြောက်နေလို့လားအာလူပဲကမကြောက်လို့ရှိပါဘူးငါကြောက်လေးပါလေးပြေးအောင်မင်းရောမကြောက်ဘူးလားဟဲ့လားပါအာအဲ့လိုတော့မဟုတ်ဘူးလေကွာဘာလဲကြောက်တယ်ဆိုပေမဲ့အခုကမင်းတို့ဆရာတိုက်တူလုံးမဲ့တဆေခေါ်ဘဲကိုမမြင်ဘူးလို့လိုက်ခဲ့တာလေကွာငါမှရွာဦးเจ้าဆရာတော်ကပြေးထားတယ်ပြေးကျိုးပါပါတယ်ကွာအေးလေမင်းပြေးကျိုးဆောင်ဟိုရောက်တော့သိရတာပေါ့တဆေလေးလိုရိမ့်ထိုးနေတဲ့အရေးတရံနေစီကခက်တက်တဲ့ကြိတ်ပြီးတော့မှပြောဆိုလိုက်တဲ့အတန်ကထွက်ပေါ်လာပါတယ်အရေးတရံတွေကတော့မကောင်းဆိုးဝါးနာနာဘာဝဝိညာဉ်တွေတပွဲပူကတ်သွားလိုက်ခွာလိုက်အခုနှစ်ခုကွဲသွားလိုက်တယ်လို့ဖြစ်နေတယ်ဒီအရေးတရံတွေကတင်းငြိမ်မှုမရှိဘဲနဲ့ဟိုရင်းဒီရင်းလှုပ်ရှားရင်းရွက်နေကြတာလည်းဖြစ်တယ်အေးဟဲ့အောင်နေဘာဖြစ်လို့စောက်တကားမရနေရလဲအေးစစ်စစ်လိုက်လာကြတာလည်းမဟုတ်ဘူးငါတခုတော့ပြောမယ်နော်ဒီချင်းကအပုတ်ချိန်ဆိုတော့အပုတ်အဆက်ကြိုက်တဲ့တစီတည်းရဲ့ဖုတ်ပြိတ်တာတွေပါရာလောကသားတွေအစာရှာထွက်ပြီးတော့မှလှည့်နေကြတဲ့အချိန်နော်ငါစကားနားမထောင်ရင်တော့ကိုထိုင်နေကိုကံပဲအာဟုတ်ကဲ့ပါကိုကြီးတဲ့မပြောတော့ပါဘူးဗျဟောတွေ့လားဒုကောင်းပေါ်နေပြီးတော့မှငှက်ဆိုးဖြတ်ပြန်သွားတာအဲ့ဒီငှက်ဆိုးဆိုတဲ့တရားဝါကသူအော်ရင်းနဲ့ဖြတ်ပြန်အဲ့ဒီအိမ်ဒါမှမဟုတ်အဲ့ဒီရွာတခုခုဖြစ်တာပဲကွာအာရှာတိုက်ဒါဆိုကျွန်တော်တို့ထဲကတခုခုကဟဲ့ဘယ်လိုမင်းပါဇက်ပေါက်ကမူးရင်ပိတ်တာသွားမှာကတင်းချမ်းမင်းပါဇက်ပုတ်ကြီးနဲ့ရှောက်ပြောမနေနဲ့အလဲကောင်ကအရက်ရှိကိုင်းနဲ့တယောက်ကဒေါသတန်နဲ့လေတံအိုးနဲ့ကြိတ်ပြီးပြောလိုက်တဲ့အတွက်ကြောင့်ဘန်ထူးဆိုတဲ့ညာဘက်ဆောင်ကပူပြက်အရေးထံကဘာသာမှထွက်မလာတော့အရေးတွေကတော့စုစုပေါင်း900လောက်ဖြစ်တယ်ဗျာရှေ့ဆုံးကအရေးတရံကတော့ဦးစီးဦးဆောင်ဖြစ်ရတဲ့ရှေ့ကနေရိုင်တိရိုင်ထိုးနဲ့ကသက်သက်သွားနေတယ်အမှန်ကတော့ဒီအရေးတရံ9ခုဟာနာနာဘဝဝိညာဉ်လောကသားတွေမဟုတ်ဘဲနဲ့တက်ရှိလူသားတွေဖြစ်ပြီးတော့မှသူတို့ရဲ့ပုံမှန်တရံပြောဆိုပုံဟန်နေရအရက်မူးနေကြဟန်တွေကတော့ပေါ်လွင်နေတယ်ရှေ့ဆုံးမှာရိမ့်ထိုးနေတဲ့သူရဲ့လက်ထဲမှာအထုပ်ထုပ်ကိုတော့ညာလက်ကနေပြီးတော့မှတင်းကျပ်စွာဆွဲကင်ထားတယ်ထက်ချက်မကွာလိုက်ပါလာကြတဲ့လူလေးယောက်ကလည်းပူကွက်ကွက်ပိန်ရှိရှိအဆရှိတဲ့ဖြင့်အသွင်တရံမြတာကွာချားချပြီးမယ်လေတူညီမှုကတော့ကိုစီရဲ့လက်ထဲမှာအထုပ်ကိုစီပါပြီးတော့မှနှစ်ယောက်ကတော့ပိတ်လွယ်အိတ်ကြီးတွေကိုဆက်လွယ်တိုင်းထားကြတာလည်းဖြစ်တယ်အဲ့ချိန်မှာပဲရှေ့ဆုံးကလူကနေပြီးတော့ဟဲ့အောင်နေကိုပစ္စည်းကိုထိန်းကြကွာနော်ဟာစိတ်ချကိုတက်ဟာဟဲ့ဘာလဲကျွန်တော်အထုပ်ဘာကြောင်နေလဲမင်းထုတ်ကမင်းလက်ထဲမှာလေလက်ထဲမှာတော့ဟုတ်တယ်ဒါပေမဲ့နေငါတမင်းချိုးကြည့်မယ်ကရုံကင်းနဲ့ဗလာတောင်းနဲ့လူရဲ့စကားမဆုံးရပါပဲနောက်ဆုံးရဲ့လူထံကဖြတ်ခနဲ့အလင်းရောင်နဲ့ပေါ်လာပြီးတော့မှရှေ့ရလူရဲ့ညာလက်ဖြင့်ကင်ဆွဲထားတဲ့အထုပ်စီကိုစူးကနေဖြာဆင်းသွားတယ်ဟာဟဲ့လေဘာဖြစ်တာမရှိတော့ဘူးကွတဲ့ဘာလဲကွာမင်းစကားအရင်ဖြာမရှိတယ်ဘာမရှိတော့ပစ္စည်းမရှိတော့ဘူးကျုပ်ကင်ထားတာခဲလုံးကြီးဖြစ်နေတယ်ဘာရှေ့ဆုံးကကိုကြီးတိုက်ဆိုသူရဲ့ပါဇက်ကဘာဆိုတဲ့စကားတန်ကြီးကညမောင်လေးကိုကျဲလောင်စွာထွက်ပေါ်လာပါတယ်မယုံတဲ့အတွက်ကြောင့်ခြာကနေပဲခြေလန်းကြီးတွေနဲ့တမင်းနဲ့ထိုးထားတဲ့ဘန်ဒူးရဲ့လက်ထက်ကကျွတ်အင်တဲ့ထဲကိုလှမ်းကြည့်လိုက်တယ်ဟာကျွတ်အိမ်နဲ့ထက်နဲ့လုံးစုံထက်လာတဲ့အရာကအိမ်တွင်းမှာရှိမနေပါဘဲနဲ့တမင်းရောင်ရဲ့အောက်မှာကြီးမားတဲ့မြေစာကျစ်စာခဲကြီးအန်ဟောပေါ်ရတွေ့လိုက်ရတဲ့အတွက်ကြောင့်ဆရာတိုက်ရဲ့နှုတ်ဖျားရဲ့အာမေရိကန်ထွက်ပေါ်သွားတယ်ဟုတ်ရဲ့လားကွာဟာကိုကြီးတိုက်မြင်မဲ့လေဗျာကျုပ်တန်းလုံးကင်လာတာပဲကိုကြီးတိုက်ကပစ္စည်းတွေဂယူးဆိုင်ဆိုလို့တတိယပြီးကြည့်လိုက်မြင်ခဲလုံးကြီးဖြစ်နေတာတွေ့တာပဲဗျာဒါပေမဲ့အမဲသားတွေကြီးကဘယ်ရောက်သွားလဲမသိဘူးနော်အော်ဆရာကြီးဒါငါ့ကိုပညာဆန်းတာကွာဘယ်သူလဲဆရာတိုက်ကျောင်းစီရက်နေတဲ့ဘန်တူးရဲ့ညာဘက်ကလမ်းဘားကရှေ့မှာဒေါသဖြင့်တောက်ခေါက်နေတဲ့ဆရာတိုက်ကိုငွေမရဲနဲ့လှမ်းမိလိုက်တယ်
ဆရာတိုက်ကစက္ကနဲ့လှမ်းကြည့်လိုက်တယ်ဘာလို့ရှိမလဲကွာမင်းပါမင်းဖေတရေတွေပေါ့ခုငါတို့ရဲ့မဲသားလေးကိုခိုးပြီးတော့မှလက်နိုင်သွားတာရွာထဲကတရေလားတုတ်တန်ကောင်ကခေါင်းလေးလာမသိရတာကွာဟာဆရာတိုက်အပုတ်နိုင်ကြီးလားသူတို့လူစုရက်တီနေရအနေဝင်းချင်မှရှိတယ်ကိုင်းမြက်ရှည်တွေနဲ့တစ်ပင်တွေဝယုံမင်းချုပ်ကတရှက်ရှက်ဝေးရန်လောက်ခါသွားတယ်သူတို့တုတ်တန်တင်းချိုင်တော့ရဒေါ်လာဆက်ကိုရှောင်းနေရှာပြီလေဖြစ်တယ်ထိုးကြတော့အပုတ်နိုင်ကြီးကအားလုံးမခံမရက်နိုင်အောင်ပတ်ဝန်းကျင်တစ်ခုလုံးထောင်းထောင်းထနေတယ်ဆရာတိုက်ရဲ့မျက်နှာကကျေရောင်ပြပြလာရိတ်လေးလေးအောက်မှာခတ်ထန်တင်းမာနေတယ်တွေ့ကြသေးတာပေါ့ကွာဟဲ့အောင်လေကျန်တဲ့ပစ္စည်းတွေတတိထားလက်ထဲကဘဲကောင်းလာလူမပါသေးနဲ့ဆရာတိုက်ကဥဆောင်နေဖြစ်တဲ့အတွက်ကြောင့်ရှေ့ကနေခြေလမ်းကျဲကြီးများနဲ့တွားနေတယ်ဆရာတိုက်ရဲ့နောက်ကလန်ဘားနဲ့ပန်တူးတို့ကတတွဲထင်းင်းနဲ့ပေတူးတို့ကတတွဲနဲ့ဆရာတိုက်ရဲ့ခြေလမ်းကျဲတွေကိုမိအောင်လိုက်နေကြရတယ်ဒါပေမဲ့လည်းဒီညကလာမိုင်းညဖြစ်နေတဲ့အတွက်ကြောင့်ဆရာတိုက်အစီအစဉ်ရှိတဲ့အတွက်ကြောင့်သူတို့ရဲ့ငကိုတဲကမှတိတ်မကောင်းတဲ့တက်တီတွေကိုရဲစိတ်တင်တဲ့အနေနဲ့ရွာဆက်ကဂံဖလားရဲ့ရက်ပုံးဆိုင်မှာအရက်နှလုံးကိုအောင်ခွက်လက်မော့လာကြတဲ့အတွက်ကြောင့်သွေးများကပူနွေးနေကြတယ်ဒါပေမဲ့လည်းအရက်ကအရက်ပဲဖြစ်တယ်လေကြောက်စိတ်ကတော့ကြောက်စိတ်ပဲလူကတကွက်တဖလားလောက်နဲ့နှစ်ထင်းနွေးရုံရဲစိတ်တင်ုံလောက်ရှာစောအားစောတောက်ရုံလောက်နဲ့ဒီကနေ့ညသူတို့ဆောင်ရွက်ကြမယ့်ကိစ္စကြီးပေါ်မှာအကြောက်တရားကပြေမတော့ပါဘူးအရက်ကိုခါတိုင်းအလုပ်ပင်မန်းနဲ့နေလေလို့အပေါ်ပေါင်းနဲ့ပလင်းလဲလူလဲတမူးတမိတ်အတိကင်းလို့အောင်တောက်ကြမယ်ဆိုပါကမိတို့မှကြောချမ်းပွေရတော့လုံးမထင်ပါဘူးသူတို့ရဲ့ခြေလမ်းနေဥဒီနေရာကကျောင်းတော်တောင်ရှင်နဲ့မနီမိုးရဲကရှိတယ်ကျောင်းတော်ရွာဆောင်ကတစားပြင်တုတ်တန်တင်ချိုင်ကုန်းပဲဖြစ်တယ်ဒီကိစ္စတွေမကြံစီခင်လွန်ခဲ့တဲ့3-4လကတည်းကဆရာတိုက်နဲ့အမှတ်မထင်တွေးကြုံမိရကနေဆရာတိုက်ရဲ့တိုးတိုးတိတ်တိတ်ပြောနေကြောင်းဘန်တူးပေတူးတို့ကစိတ်ပါဝင်စားလာတာဖြစ်တယ်သူတို့ကအရက်ဆိုင်မှာမတ်တမဲ့စုံတွေ့ရင်းနှီးရာကနေဆရာတိုက်ကနှစ်ကိုကြားတိုးတိုးတိတ်တိတ်ပြောပြရမှာသူတို့ဒီကိစ္စဆောင်ရွက်ရန်စီစဉ်ခဲ့ကြတာလည်းဖြစ်တယ်အမှန်ဆိုလို့ရှိရင်တော့သူတို့လူစုနဲ့စတင်စုံတွေ့စဉ်ကလေးကဆရာတိုက်စတင်ဆိုလာကလေးကဒီဖြစ်ဒီကိစ္စဒီအကြောင်းအရာကိုဘန်တူးနဲ့ပေတူးတို့ငယ်စဉ်ဘွားကပြီးလူကြီးသူမတွေအပြောနဲ့ငစုံနှပြားကြားဘူးတွေဟုတ်လားမဟုတ်လားမသေးကြဘူးမကြုံတွေ့ဘူးတဲ့အတွက်ကြောင့်ဘန်တူးတို့လူငယ်အုပ်စုဟိုးရှင်ကလေးကစိတ်ဝင်စားတယ်ဖြစ်ရလေဖြစ်တယ်သူတို့နဲ့စုံတိုင်းဆရာတိုက်ကသူတို့ကာလာသားအုပ်စုကိုမကြာခဏပြောဆိုလာပန်များတဲ့အတွက်ကြောင့်သူတို့ကိုယ်တိုင်ကလည်းအမှန်တကယ်အောင်မြင်ခဲ့ပါကလိုချင်ရချင်လို့အရေးဆုံးရဲစည်းတင်ပြီးတော့မှဒီနေရာအထိကိုလာခဲ့ကြတာလည်းဖြစ်တယ်ပြောရမယ်ဆိုလို့ရှိရင်တော့ဆရာတိုက်ကလည်းသူတို့ရွာနေပြီးတိုင်းငယ်မွေးချံပေါ့တော့မဟုတ်ဘူးလမ်းဘားတို့ကျောင်းတော်ရွာကလေးရဲ့3မိုင်ခန့်အကွာမှာရှိတယ်ပေကိုးပင်ရွာကလေးမှာနေတယ်လို့သိရတယ်ဆရာတိုက်နဲ့ဆွေမျိုးနီးစပ်သူကရွာစုံမှာနေထိုင်တဲ့ဥပထူးထံကိုလာရောက်လဲပက်ရင်းနဲ့အရက်ဆိုင်မှာဘန်တူးလမ်းဘားပေတူးထေးမြင့်တို့နဲ့ဆွေးဆုံမိကြတာလည်းဖြစ်တယ်ပေကိုးပင်ရွာနဲ့ဘန်တူးတို့ကျောင်းတော်ရွာကတောင်ချီရွာတွေပြီးအခုအတန်းကတော့ရှိကြတယ်ဒါပေမဲ့လည်းပေကိုးပင်ရွာနဲ့ကျောင်းတော်ရွာမှာကွဲပြားခြားနားမှုတွေကတော့ရှိကြတယ်ကျောင်းတော်တောင်ချီဝင်းကျင်မှာရှိတဲ့အခြားရွာတွေဖြစ်ကြတယ်ကိုင်းစုဝေယာကုန်းအစရှိတဲ့ရွာတွေကတော့ပေကိုးပင်ရွာကိုတိတ်ပြီးအခုတန်းမလောက်ကြအောင်ဘာအတွက်ကြောင့်လဲဆိုတော့ပေကိုးပင်ရွာသားအများစုကစုံကိုအတက်တွေအောင်လန်းအတက်တွေတက်မြောက်ကြတယ်လို့အစဉ်အဆက်ကသိရှိယူဆထားတဲ့အတွက်ကြောင့်လည်းဖြစ်တယ်။ကျောင်းတော်ရွာအပေါဝင်အနီးဝန်းကျင်ရွာစုတွေကရွာတွေဖြစ်ဖြစ်ရုပ်ပေါ်မှာဖြစ်ဖြစ်တက်နိုင်မှာကပေကိုးပင်ရွာသားတွေနဲ့အခြေတင်ငင်းခုန်စကားများရန်ဖြစ်ခြင်းခန့်ရန်ဖြစ်ပွားခြင်းကိုရှောင်ကျဉ်ကြလိမ့်ရှိကြတယ်။မတော်တဆခန့်ရန်ဖြစ်ပွားသည်ဖြစ်စေစကားအခြေတင်ဆဲဆိုရန်ဖြစ်ကြရင်ဖြစ်စေတပတ်စေအတွင်းမှာအဲ့လူကတော့တစုံတရာစိုးကျိုးဒုက္ခကြီးကြီးမားမားကြုံတွေ့ရတတ်တယ်လို့လည်းဆိုကြတယ်။ရံပန်ရံခါမှာတော့ထူးဆန်းစွာယောဂအမိတက်မရဘဲနဲ့တေဆုံးတွတ်တက်ကြတယ်လို့လည်းအဆိုရှိကြတဲ့အတွက်ကြောင့်ရှိကလေးကပေကိုးပင်ရွာမကောင်းတဲ့အောင်လန်းအတက်စုံကိုအတက်တွေတက်မြောက်ထားကြတယ်လို့ဆိုစမှတ်ပြုကြတယ်။ဆရာတိုက်ကတော့အဲ့ဒီပေကိုးပင်ရွာသားစစ်စစ်လေးဖြစ်တယ်သူတို့ရွာကိုလာလေနဲ့ဘန်ဒူးတို့နဲ့စတင်ကြုံဆုံခြင်းကပဲဘန်ဒူးနဲ့ထင်းမြင့်ကို
စကားစပြီးပြောရင်းကပဲဒီကိစ္စဒီစိတ်အကြောင်းကိုစတင်ပြောပြခဲ့တာလည်းဖြစ်တယ်ဘန်ဒူကနေတစ်ဆင့်လမ်းဘာပေတူတို့ကသိရှိသွားကြတာလည်းဖြစ်တယ်ဘန်ဒူတို့၄ယောက်မှဆိုလို့ရှိရင်တော့ရွာမှာတောက်ပေါ်စားဘက်ဒီဘော်ဒီဘက်တော့တဲ့ထင်းကုတ်ဝါကုတ်အတူတူမခွဲမခွာပေါင်းတင်ကြတဲ့သူတွေလည်းဖြစ်ကြတယ်လေယာကိုင်းလောက်ကိုဆွဲမြဲစွာလောက်ကင်ချမိမယ်လေဘသူမှအိမ်တော်မကြသေးတဲ့လူပြိုလူလွတ်တွေလည်းဖြစ်ကြတယ်ဘန်ဒူနဲ့ထင်းမြင့်တို့ကတော့ရွာမှာသူတို့ချစ်ခင်စုံမဲ့စိတ်ဝင်စားကြတဲ့မိန်းကလေးတွေရှိပေမဲ့လေအတော့အစားပတ်တဲ့ဗီဇအချင်းကြောင့်တရားရဲနေပြီမဲ့တွေ့မြင်နေကြပေမဲ့လေသူတို့ကိုပြန်လဲတုံ့ပြန်လို့ဟန်တော့မပြကြဘူးနေမဲကစရင်တီးတဲ့စကားတွေမျက်စောင်းတန်တွေကတော့မကြာခဏကိုရရှိတတ်ကြပါလေဒါကြောင့်လဲဘန်ဒူနဲ့ထင်းမြင့်တို့ကတော့သူတို့မှသူတို့ဖြစ်နေကြတယ်ဒီခိုက်မှာပဲဆရာတိုက်နဲ့မမျော်လင့်မဲ့ကြုံဆုံလိုက်ကြရတာလည်းဖြစ်တယ်ဆရာတိုက်ပြပါတဲ့ကိစ္စအကြောင်းအရာတွေကစိတ်ဝင်စားတင်းကျပ်ဖွယ်ရတယ်ရှိပြီဘန်ဒူတို့ရဲ့ရှင်ဘတ်ထဲမှာမျော်လင့်ချက်ဆန္ဒနဲ့တထထဲလဲကြာနေကြတယ်ဆရာတိုက်ပြောတဲ့လုပ်ငန်းကိစ္စသာအောင်မြင်မယ်ဆိုလို့ရှင်တော့ဘန်ဒူတို့ထင်းမြင့်တို့ဟာကြောက်မတို့ရတယ်မကောင်းမြို့ပေါ်တွေမှာပဲရင်ကော့လက်မထောင်နိုင်တဲ့လူဆွမ်းကောင်းတွေဖြစ်တော့မယ်အားလုံးကအားကြမမောရတဲ့ကာလာသားတွေချာမှာသူရဲကောင်းတွေလည်းဖြစ်မယ်ဒါကြောင့်တော့ဆရာတိုက်ရဲ့လုပ်ငန်းကိစ္စကိုဘန်ဒူတို့အပါအဝင်၄ယောက်စလုံးကစိတ်တူသဘောတူခေါင်းသေးလိုက်ကြတာလည်းဖြစ်တယ်အန်ဒီရဲ့ကတော့များတယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဘယ်သူမှမလုပ်ရဲမလုပ်ဝင်းနဲ့မစွန့်စားဝင်းနဲ့ကိစ္စကြီးဆိုလို့ရှိရင်စိုးနိုင်တယ်ဒီကိစ္စကြီးအောင်မြင်မယ်ဆိုလို့ရှိရင်တော့ဘန်ဒူတို့လူစုရွာမှာလက်မထောင်နိုင်ပြီဘန်ဒူတွေ့တာမျက်နှိုးနေရတဲ့ရွာတွေကနှင်းဖြူလာနေလေနှိစက်နိုင်ပြီဒါကြောင့်လေဆရာတိုက်ပေါ်မှာယုံကြည်အားကိုးစော်နေအရက်တစ်ခွက်တစ်ဖလားရဲစည်းတင်ပြီးတော့မှဘန်ဒူပါဝင်ကာလာသားချုပ်ဆရာတိုက်နဲ့တူရွာပြင်တောဆက်မှာရှိတဲ့တုတ်တန်တစားပြင်ဝေးမကြောက်ကင်းမကြောက်လာခဲ့ကြတာလို့လေဆိုရနိုင်တယ်ဖျောက်ရောက်တော့မယ်တတိထားငါမာထားတွေတခုမှမမင်းနဲ့နော်အဓိကကဘန်ဒူပဲပစ္စည်းတွေကမင်းစီပါနော်ဟုတ်ကဲ့ပါကိုကြီးတိုက်ရှေ့မှာတော့တင်းချမ်းကုန်းကမြေပုံမှုမှုတွေဂူပြက်နဲ့မှတ်တိုင်ခနိုးခရိုင်တွေကိုလာရပြအောင်မြင်တွေ့နေရတယ်ဘန်ဒူရဲ့နဘေးကိုကက်နေတဲ့ထင်းမြင့်ကဆရာတဲ့ဘာလဲကွာဟိုလေးကျွန်တော်အထဲမဝင်ငယ်ရဲသေးတစ်ခွက်တစ်ဖလားလောက်အရေးတယ်ကွာပစ္စည်းရတယ်လိုချင်လိုက်တာမအောက်တစ်ပိုင်းကိုတည်ရောကြောက်တဲ့တခါလေးလွန်ရောကွာကဲချတခုတော့ရှိတယ်နော်မင်းတို့ငါမှတဲ့စကားငါပြောတဲ့စကားလုံးဝမမင်းနဲ့ရဲသေးလောက်ပဲတောက်ကြအချိန်ကလည်းလိုသေးတယ်ရှေ့ကဝယ်ရောအောက်မှာခဏထိုင်ရတာပေါ့ကွာဟုတ်ကဲ့ပါဆရာကျောင်းသူတင်းဆိုင်နေပြီးဆက်မရောက်ခင်လဲလန်းလက်ဝဲဘက်ရဲ့ပြီးလဲလန်းထက်ထီကိုရှေလျားငုံကိုင်းစွာကိုင်းညွတ်ကြနေတယ်ဝယုံမင်းအုပ်ကြီးကိုတွေ့လိုက်ရတယ်ဆရာတိုက်ကဥဆောင်ပြီးတော့ပါခြေလန်းခတ်တက်တက်နဲ့အဲ့ဒီဝယုံမင်းအုပ်ကြီးအောက်ကိုရှောက်တော့ကြတယ်တောက်တန်ကုန်းဘက်စီကခွေးလင်တကောင်ရဲ့ရှေလျားဆင်းငင်စွာဥလိုက်တဲ့အတန်နဲ့ညငတ်ဆိုရဲ့ကိဆိုတဲ့အော်မီလိုက်တန်တွေကိုခြောက်ချဖွယ်ချလိုက်ရတယ်အမှန်တကယ်တမ်းဆိုလို့ရှိရင်တော့ဘန်ဒူထင်းမြင့်လမ်ဘာပေတူတို့ကတော့တွင်းနဲ့ကြောင်တတ်တဲ့သူတွေမဟုတ်ကြဘူးကြွားထဲမှာပေတူနေတတ်တယ်လို့တခါတည်းအရက်ဝိုင်းမှာစကားအခမ်းမသိရင်တော့မှလက်မြန်ချီမြန်ဆုံးဖြတ်တတ်ကြတဲ့သူတွေလည်းဖြစ်တယ်ဒါပေမဲ့အခုရင်ဆိုင်ရမယ့်ကိစ္စကရှံဖြစ်တဲ့ကိစ္စမဟုတ်ဘူးလာမိုင်းကမစိုးထားတဲ့နေခင်းကြောင်တော့ဘယ်သူမှမဖြတ်တန်းရတဲ့တုတ်တန်တစားပြင်နေဖြစ်တယ်ပြီးတော့ဘန်ဒူတို့လူစုတွေးကြုံရမယ့်သူတွေကရက်ထဲရတဲ့လို့မြင်ထင်တက်ရှိလူသားတွေမဟုတ်ဘူးဝိညာဉ်လောကသားတွေလို့အများကအတိမတ်ပြုထားတယ်ပရာလောကသားကြောင်တိုးတင်းချိုင်းကြီးရဲ့အတွင်းမှာမကျွတ်မလွတ်သေးတစေတရေဖုတ်ပြတာတွေနဲ့နာနာဘဝသားတွေဖြစ်တယ်ဒါကြောင့်မို့လေတုတ်တန်ဂုံကြီးရဲ့ခြေဦးမတန်းခင်မှာနောက်ဆုံးအချိန်နဲ့ရဲစည်းတင်နေကြတယ်လို့ဖြစ်တယ်တုတ်တန်တင်းချိုင်းထဲမှာဘာတွေဘလို့ဆက်ဖြုံမသူတို့မသိဘူးဆရာတိုက်အာကူနဲ့လိုချင်တဲ့အရာကိုအသက်ကိုဖတ်နေထုတ်ပြီးတော့မှဘသူမှမလုံးဝနဲ့မစွန်စားဝဲတဲ့ကိစ္စကြီးကိုခေါင်းချင်းခဲကြတာလည်းဖြစ်တယ်ဒီကြားထဲမှာခွေးလေး3-4ကောင်ရဲ့အဆက်မပြတ်ဆွတ်နေဥလိုက်တဲ့အတန်တွေကလေညကိုပို့ပြီးခြောက်ချားနေတယ်စတဲ့ဘာမှဖြစ်ပါဘူးနော်ရေးတဲ့စောက်စကားများပြန်ပြီကွာတောက်မှသာတောက်ထဲဝင်မှုချင်းကနေပြီဟိုကောင်ဘန်ဒူမင်းစီကပစ္စည်းကတော့
လမ်းမှာရွာထိပ်ကကွန်းပိုင်ပဲစားသွားလားတခြားတစ်ကောင်ပဲစားသွားလားမရှိတော့ဘူးဆိုပေမဲ့ကျန်တဲ့ပစ္စည်းတွေဘယ်သူစီမထင်းမြင့်စီမှာစားတယ်အေးအဲ့ပစ္စည်းကရေးကြည့်တယ်ဟိုကထလာလို့ရှိရင်ငါမိတ်တိုင်းနားခိုင်းရမှာဒီချင်းကအရေးကြီးတယ်ငါပြောတဲ့အတိုင်းတစ်ခုချင်းပေးရမှာနော်ရောင်မလို့မရအောင်တတိလက်လို့မရအောင်ဒါမှငါ့ကိုလိုချင်တာရမှာလာပါဆံမန်းကမင်းစီမှာနော်ဟုတ်တယ်ကိုကြီးအေးရွာကမထွက်ခင်ငါမှာထားတဲ့အတိုင်းတစ်ခုမှခြေကျော်လက်ချော်မလွဲစင်နဲ့မှားရင်ကြောက်ပြီးပြင်းတော့မင်းတို့ကိုယ့်အသက်ကိုမနှမျောလို့ပဲငါ့ကိုယုံနေဆိုလို့ရှိရင်ငါပြောတဲ့အတိုင်းတသွေးမတိန်လို့ဒီကိစ္စအောင်မြင်မင်းတို့လက်မထောင်နိုင်ပြီငါသူများကိုလှုပ်ပြီးတော့3နှစ်လောက်ရှိပြီအောင်မြင်တာအေးဒါပေမဲ့အဲ့တင်ကြိုင်တွေကတေးတော့ရှိတဲ့ကောင်တွေကလည်းမလောက်လေးမလောက်စွာပုစီတယ်ကြီးပဲအခုမင်းတို့တင်ကြိုင်ကနှစ်လဲကြီးလို့ပိုးလဲကြီးတယ်အခုငါနောက်ဆုံးမင်းမယ်နော်တုတ်တံမြည်တဲ့ကိုငါတို့မဝင်သေးဘူးဆိုတော့ဒီကိစ္စကနောက်ဆုတ်လို့ရသေးတယ်ကဲဘလို့လဲမင်းတို့တွေဒီပစ္စည်းမလို့ချင်လဲအခုလှည့်ပြန်လို့ရသေးတယ်ဆုံးဖြတ်ချက်ရှာတိုက်ကတုံးမျက်နှာချင်းကိုစစ်စစ်ရင်ကြည့်မပြောလိုက်တယ်ဘန်လူကတော့ရှာတက်ကျွန်တော်တို့ဒီထီရောက်ရောက်လာပြီမှာဗျာဘာပဲဖြစ်ဖြစ်တဆေမကောက်လို့တပတ်ကြီးနဲ့ပဲကျုံကြဗျာအဲ့ပစ္စည်းရအောင်ရှုံးမယ်6လည်းမကြောက်ဘူးဗျာစွန့်မယ်ဟုတ်တယ်ကျွန်တော်တက်လိရှိရကိုကြီးတက်အေးဟုတ်ပြီကျန်တာကတာဝထားကဲငါ့ကိုတင်းကျန်းနဲ့စောင့်နေတာပဲအားရဝင်တာချိန်နေတဲ့ဟန်နဲ့ဆရာတိုက်ရဲ့လေတန်းကြီးကဟိမ့်ထွက်သွားတယ်စကားလေးအဆုံးဆရာတိုက်ကလွယ်ကြီးကိုပြင်ပြီးတော့မတက်ထရတယ်ဘန်ဒူးတို့ပါလင်းမြန်တက်လို့စားနေမဆိုင်မတော့ထရလိုက်ကြတယ်ရုတ်တရက်အုတ်ကူပြကြီးတစ်ခုပေါ်ကနေမဲမဲတတန်ကြီးတစ်ခုကဝုန်းကနေခုန်ချလာတဲ့အတွက်ကြောင့်အားလုံးလက်ထိတ်သွားကြတယ်နီနီရဲ့မျက်ဝန်းစုံကခြုံပိုရိုင်းနေကြမှာပြေးလွှားတိုးဝင်သွားတယ်လမ်းမရဲ့လက်ထက်ကဓမ္မီအလင်းရောက်အောင်မှရိတ်ခနဲ့လှမ်းမြင်လိုက်ရတယ်ခွေးပါကွာငါပြင်လှမ်းသွားတော့မဲမဲကြီးဆိုလို့သူ့ဘာသာသူအိတ်နေတာငါတို့ခြေတံကြပြီးတော့မထပြီးသွားတာတဲမဟုတ်ပါဘူးကွာလမ်းမကဘာမှမဖြစ်တဲ့ပုံစံနဲ့ပြုတ်ပြတယ်ဆရာတိုက်ကတော့ဘာလို့မှခရုမဆိုင်ပဲနေမျိုးမိုးမိုးလေးချာမှာကိုယ်ဝက်ဖြတ်တန်းပြီးတော့တောနေတယ်သူတို့လည်းဆရာတိုက်ရဲ့နောက်ကိုထက်ချက်မခွာလိုက်ကြတယ်ထောင်းအမလီဟာပြလာတယ်တက်ကတော့ကြိုးလာရုတ်တရက်ဦးလိုက်တဲ့ခွဲဦးတန်တဲ့သူဖြောင်းကနေနဘေးကိုကြိုးကျလာခဲ့တဲ့တက်ကိုင်းကြောက်ကြောက်ပေတူလန့်သွားတာလည်းဖြစ်တယ်ပေတူသူ့လက်ထက်ကအထုပ်ကိုတော့ကြစ်ကြစ်ပေါအောင်စုပ်ကင်ထားတယ်ငကိုနဲ့ကမှခြေလန်းတိတ်မှန်မှန်ချင်းနဲ့ပေတူရိုင်းတိရိုင်းတို့လမ်းနေကနေဟိုကြည့်တီကြီးနဲ့ခနာမငိန်တော့သူတို့လျှက်ဆိုရင်ကိုစီလက်ထက်မှာအိမ်မြပါလာကြတယ်ဆရာတိုက်ကတော့အဲ့ဒီအိတ်တွေကိုအတက်နဲ့လဲပြီးတော့မှကာကွယ်ရန်ဘလို့အကြောင်းနဲ့ကြောင့်မှမပြောက်ရှအောင်လည်းမှားထားတယ်အဓိကအရေးကြီးတာကတော့ထင်းမြင့်ဆွလဲတိုက်ထားတဲ့လွယ်ထဲကအရေးကြီးဆုံးဖြစ်တယ်အဲ့အိတ်ထဲမှာတော့ဆရာတိုက်စီစဉ်ပြီးတော့မှထည့်ထားတယ်ကြောက်ပြင်တနခါတုံးတွေဘီးရမှန်ပါဝင်တယ်ဒီညကိစ္စရဲ့အရေးပါဆုံးပစ္စည်းတွေလည်းဖြစ်တယ်ထင်းမြင့်နယ်ဘေးမှာရှိတဲ့လမ်းမရဲ့လွယ်ထဲမှာတော့နှင်းစီပန်း3မိနစ်ခေါင်ရမ်းပန်း3မိနစ်ပါတယ်ပေတူရဲ့လေထဲမှာတော့အမဲသားတစ်ထက်ပါတယ်ဘန်တူရဲ့ကျွတ်အိတ်ထဲကအသားတွေကတော့လမ်းမှာထူးဆန်းစွာပျောက်ဆုံးသွားပြီးတော့မှအဲ့ဒီနေရာကရေကြီးခဲတခဲထူးဆန်းစွာရှောက်နေတယ်မြည်သည့်အချိန်ကဘဲကောင်နှိုက်စားတော့မှမသိလိုက်တဲ့အတွက်ကြောင့်ကျွတ်ကင်ထားတဲ့ဘန်တူတော့မသိလိုက်ဘူးဆရာတိုက်ကတော့ကွဲမှန်ကြီးစားသွားတာလို့လမ်းမှာပြောတယ်ဆရာတိုက်ရဲ့လွယ်ထဲမှာဘာပစ္စည်းတွေပါလဲတော့ဘန်တူတော့မသိဘူးဆရာတိုက်ကိုလည်းရွာမမတက်ခင်တည်းကမင်းမြန်ဆက်ဆွေရလည်းမဝင်ရဲဘူးဟိုက်ချိန်ပါပဲရုတ်တရက်သူတို့အားလုံးရဲ့ခေါင်းမှာနီးကပ်ဖြတ်ပြန်နေတဲ့ဆူးရှတော့အော်မြည်သွားတယ်ငှက်ဆိုးအော်တန်ကြောင့်အခြားလူတွေမသိပေမဲ့လည်းဘန်ဒူးတယောက်ရေလိုမန်းလို့ဖြစ်သွားတယ်မရှိမနှောင်းကျဲဝဲလာတဲ့ကြောင်တို့တစ်တန်တင်းချာကြီးတွေမှာအစာရှာဖွေစားနေကြတယ်ခွေးလေးလိန်ကားကောင်ကဘဲကစတဲ့ဦးလည်းမသိမိတယ်ကြောချမ်းွယ်6ချားသွေးစုွယ်အတန်တွေကိုစက်တိုက်ငိမ့်တက်နေတဲ့ညကိုလှုပ်လို့လက်သူဖြစ်သွားတယ်စောစောကခွဲဥတန်လေးဆွဲငင်သာထွက်ပေါ်မလာခင်ထိတိတ်ဆိတ်နေတဲ့တုတ်တန်ခေါင်းကြီးတစ်ခုလုံးအမတ်မထင်လင်းကြီးချမ်းနေဝေရမ်းလာတယ်လို့ကူချိုကူချားကတစ်ပင်ဝါယုံတွေကဝိညာဉ်နာနာဘဝတွေပျော်မြူးပြေးလွှားကြတယ်လို့မျိုးမိတိလေးမှမတိုက်ခံမလဲလှုပ်ရှားရှိန်ထိုးလာတယ်တခိုင်းချင်းပုတ်တန်လေးဝါရဲ့တည့်ရတရှက်ရှဲတန်တွေကအမှုမဲ့ဆိုလို့ရှိတော့လေတိုးတန်တွေလားတည့်ရမြည်တန်တွေလားဝိညာဉ်နာနာဘဝတို့ရဲ့ညီးတွားတန်တွေလားမကွဲပြားမှုကြောက်ချားနေရတယ်ဆရာတက်ကတော့
가로 그냥 사산이 비트네 와 가만 못 잡네 깨라 호마 가샤리네 미봉တွေ့ပြီအတစ်ဆက်ဆက်လက်လက်ဆက်ဆက်ပြီအေးမင်းတို့နှုတ်လို့မဖြစ်မယ်နော်လုံးမနဲ့စားလိုက်အဲ့ဒါမင်းတို့ရွာကတမြန်လေးကကလေးမီးမဖွားနိုင်လို့မီးတွင်ထဲမှာသွေးတုံပြီးတည်သွားတယ်မြနှင်းရဲ့မြေပုံပဲအစိမ့်တစ်စစ်ငါတို့မြနှင်းကိုခေါ်ကဲခဏနေကြငါစီစဉ်စရာရှိတယ်လုံးမယ်မင်းတို့ဒီမြေပုံနားကနေမခွာနဲ့ကြားလားပေတူမင်းလွယ်ပြီဆရာတက်ကလွယ်ကိုတောင်းပြီးတော့ပေတူကနေမယ်ဆိုပဲသူ့လက်ထလွယ်ကိုဆရာတက်ကိုလှမ်းပြလိုက်တယ်လွယ်ထဲမှာအိတ်နဲ့တေးကြသောထုတ်ပို့ထားတဲ့အမဲသားတွေရှိနေဆရာတက်ကရလာပါမင်းပေါတူးနဲ့ခေါ်ကိုအတင်းပြင်လာကြလားဟုတ်ကဲ့ဆရာတော်အေးငါလုပ်ငန်းစမယ်အချင်းကောင်းမရအောင်တကောင်ရရောက်နေပြီဆရာတက်ကအိတ်ထဲကအမဲသားတွေကိုထုတ်လိုက်တယ်အောင်လင်းမီးရိပ်နဲ့အနီးမှာရှိတဲ့ရေပုံမှတ်တိုင်မှာချိတ်ဆွဲထားတဲ့အတွက်ကြောင့်အလင်းနီးချင်းအောက်မှာအမဲသားတွဲကြီးကိုကြည့်ရှုနေတဲ့ဆရာတိုက်ရဲ့ပွာရောင်ရောင်ဖော်တွတ်မျက်နှာကြီးကအလင်းတော့အမောင်တစ်ချမ်းပဲနာနာဘဝပရလောကသဘောမှာစူလက်ပြီးပြောင်းလက်နေဆရာတိုက်ကအနီးမှာရှိတဲ့အုပ်ကူပြိုပြက်တစ်လုံးပုံအဲ့ဒီအမဲသားတွဲကိုတင်လိုက်ပြီးတော့သူ့ရဲ့လွယ်ထဲကဖျောင်းတယ်ကိုထုတ်လိုက်တယ်မဲသားတွဲတင်ထားတဲ့ဂူပြက်ထိပ်ပေါ်မှာဖျောင်းတယ်ကိုမီးညှိပြီးတော့တင်ထုံးလိုက်တယ်ဖျောင်းတယ်ကတော့အချိန်တနာရီခွဲခန့်တာလောက်ကြာမြင့်မဲ့လက်မအရွယ်ကတော့ဖျောင်းနိုင်ရဖြစ်နေတယ်။မင်းညကတနေ့နဲ့စတင်လုံလို့လာပြီးတော့တစ်ဆက်သေးပဲ။ကဲငါစီးချမယ်။မင်းတို့ကလုံးငါပေးနေမှာပဲနော်။ဒီတုတ်တန်တွေကဘယ်တစီတည်းဖုတ်ပြတာမင်းစာကအစားလို့ဘလို့အသွင်းပြင်းတရံနဲ့ပြပြ6တယောက်မှမကြောက်နဲ့။ကြောက်လို့ထွက်ပြေးတော့ငါတို့စီးပေါက်ပြီ။ဒုက္ခတွေ့လိမ့်မယ်ငါကယ်လို့မရဘူးနော်။တရေအစားခံပါပဲ။ကယ်လို့ငါစားမယ်။ဆာတိုက်စကားဆုံးတော့လေသူ့ရဲ့ဆလွယ်တိုက်ထားတဲ့လူတွေကတောင်ဝင်းလိုတုတ်ချောင်းတစ်ချောင်းအရင်မှာအနီရောကမန်းကျိုးစားနှစ်ဖက်ချီနောင်စီးထားတဲ့တုတ်ကိုထုတ်ယူပြီးတော့မှညာနေရဲ့မြေပုံလို့ဆိုထားတဲ့မြေပုံဝင်းကျင်တဝက်ကိုပတ်ချလေနှုတ်ကနေမိုင်းနာလိုဂါရာလိုတောအုံရှစ်ပြီးတော့စီဝမ်းဝမ်းကိုထားလိုက်တယ်။ဒါမှလည်းစီဝမ်းကိုတစ်ခါနဲ့မပိတ်ဖ ೇನೆ လူတယောက်ဝင်တာယုံရက်ထားပြီးတော့မှအနီးမှာရှိတဲ့ဖျောင်းတိုင်းထုံးထားတဲ့အမဲသားတို့တင်ထားတဲ့အုတ်ကူပြူရှင်တော့မှရက်ပြီးတော့မှဒီကြောင့်တော့တုတ်တံမှာရှိတဲ့မကြုံမလွတ်တဲ့ဝီမာနိကတစေတည်းပုတ်ပြတာအပေါင်းတို့ရဲ့အကြည့်မှုဒီတုတ်တံတင်းစမ်းမှာအုပ်ချုပ်တဲ့တုတ်တံဆောင်ကြီးတင်းကိုကျုပ်ဆရာတိုက်ဤအမဲစားဝယ်တွေကိုကျင်းမိပါတယ်တင်းပိုင်ဆိုင်တဲ့တင်းတုတ်တံမှာငါဆရာတိုက်နေအဖွဲညာနေဆိုတဲ့မိန်းကလေးနဲ့ဈေးဖို့ဆရာရှိလို့ညာနေကိုငါတို့ရှိအောင်အမြန်လာဖို့တင်းအမိတ်ပေးပါကျွန်တော်ဆရာတိုက်တင်းစားတောက်ဖို့ကျွေးမွေးထားတဲ့စားဝယ်တွေကိုတင်းမြင်ရှက်စွာစားတောက်ပါတုတ်တံတော်ပုဂ္ဂိုလ်ကြီးငါတို့လုပ်ငန်းကိုဝင်မနှောက်ရှက်ပါနဲ့လာပြီးနှောက်ရှက်မဲ့တင်းရဲ့တပည့်လက်သားတွေကိုလည်းတင်းကိုယ်တိုင်ကောက်ပဲပါငါဆရာတိုက်အမိတ်ဆရာတိုက်ကပြောပြီးတော့လည်းနောက်ပြန်ဆုတ်ပြီးတော့မှဘန်ဒူးတို့ရှက်နေတဲ့မြာနှင်းရဲ့မြေပုံရှိအောင်နောက်ဆုတ်ဝင်လာပြီးတော့မှကျန်တဲ့စီးကိုပိတ်လိုက်တယ်ဆရာတိုက်စီးတဲ့မဝင်ရောက်နေစင်ပါပဲစောစောကဆရာတိုက်ဖျောင်းနိုင်တဲ့အမဲသားတွေတင်ထားတယ်အုတ်ကူပြက်ကြီးမှရှိရဘူးဘောကနေရှေ့ကနေခြုံနေတော့တိုးဝေးတန်တဲ့သူမဲလက်တော့အရှိမဲကြီးတခုဖြုံးကနေရောက်လာတော့ထိတ်လန့်ဝင်တွေ့လိုက်ရတယ်ဖျောင်းနိုင်ပြီးပြီးချင်းအောက်အားလုံးမြင်တွေ့လိုက်ရတယ်အမွေးမြင်တွေကတထောင်ဘက်ကရှည်လျားတဲ့လက်ကြီးကအမဲသားတွဲကိုဆွဲလန်းရှူသွားတယ်ကြီးမားတဲ့အရှက်ကြီးကြောင့်မျက်နှာကိုမြင်အောင်ပတ်ဝန်းကျင်တစ်ခုလုံးထောင်းဝင်တဲ့အပုံးနယ်ကြီးကတော့အော်ဂလီဆံပွဲလမ်းချောင်သွားတယ်တတိကောင်းတယ်လို့ကိုယ့်ကိုထင်မှတ်ထားတဲ့ဘန်ဒူးတော်တွေးရမလို့ဖြစ်ပြီးတော့မှဇောကြီးတွေပြန်သွားတယ်အမဲသားတွေယူအစိမ့်နဲ့တချွတ်ချွတ်ကိုက်စားပြီးဝါးနေတဲ့အတန်တွေကဘန်ဒူးတို့ရှိရစီရတယ်ကိုကြားနေရတယ်ဒါတော့တော့တပတ်ကြီးတယ်သူ့အတက်ကတော့အနည်း50ရှိကဲလာပါမြေပုံစတူဟိုကောင်ကြီးအောင်ဟေ့ငါခိုင်းတာပဲလို့သူကသူ့လို့သူလုပ်တာငါတို့လုပ်တယ်ဒီကောင်စီးတဲ့မဝင်နိုင်ဘူးအလောင်းဖော်တော့အချိန်မရှိဘူးပဲလို့ခဘောကမြေကြီးစက်ကလေးနေပေါတူးထိတွေ့တယ်ကတုတ်တုတ်နဲ့နေရတယ်လမ်းမညာနေရဲ့မြေပုံကိုချွေးတီးတီးကြောက်ကြောက်စိတ်တွေရောလျက်ပြီးတော့မှတော့လက်စာတူးနေပြီမလဲနောက်ကျောမလုံးသူတို့စတဲ့ရောက်ရှိတွေကရရဲ့အမောင်ဟိုနာဖြိုးကနေဒီနာဖြစ်နေတယ်ချိုးချိုးအတန်လေးလောက်တော့စိတ်ချောက်ချဝဲကြားနေရတယ်တုတ်တန်ဂုံကြီးကလမ်းပါ
ညာနဲ့အလောင်းကိုစတင်တူးဖော်နေကြတဲ့ကထူးဆန်းစွာပဲထင်းချမ်းကုန်းကြီးကမိုးထတက်ဝင်လှုပ်ရှားလာသလိုမျိုးလေတံမိုးတံတွေခွေးဥတံတွေဖြစ်လူဝမှညင်းညူတံတွေကဝင်းကျင်တစ်ဝိုက်မှာချားလာနေရတယ်။တိုက်ပေါ်အင်းကြီးဟာပြေးကြီးနဲ့ရှမ်းဘောင်းကြီးဝပွားကြီးဝစ်စင်ပြီးတော့လွယ်ထဲကြီးရတယ်။စေးဖို့နေပလက်ပါစက်ကနေပွားစီနဲ့ဂါရမန်နလီဘာရီရွတ်နေမှမသိတဲ့ဆရာတိုက်ကတော့လမ်းပါတူးဖော်နေတဲ့ညာနဲ့အလောင်းရှိရာမြေပုံကြီးထိပ်မှာကားမတ်တက်ရက်လမ်းပါရဲ့ဘေးတစ်ဖက်မှာတော့ဘန်ဒူးနဲ့ထင်းပြီးပေတူးတို့ကတော့ကိုကြည့်တီကြီးနဲ့ကနာမကြီးကတုံရီ6ချားစားတယ်တုံလို့6ချားနေကြရတယ်ဖားတော့ကြောင့်လဲဆိုတော့လမ်းပါကခေါင်းကြီးငုတ်ပြီးတော့အလောင်းမပေါ်အောင်ပေါက်လက်တူးလက်မြေသားတွေကိုရက်တင်လိုက်ပြီးအလုံးများနေတဲ့အတွက်ကြောင့်ပတ်ဝန်းကျင်မှာဘာတွေဖြစ်နေသူမမြင်အောင်။လက်ဘေးမှာရှိတဲ့ဘန်ဒူးတို့ကတော့သူတို့နဲ့ဆယ်ပြီးခွန့်ခွာမှရှိတဲ့မှတ်တိုင်ကျုံမှတ်တိုင်ချမြေပုံမှုချားတွေမှာရှိတ်ခင်နဲ့ပြေးလွှားသွားနေကြတယ်။ကြောင်တချို့တင်ကြကြီးအတွင်းမကျွတ်မလွတ်တဲ့နာနာဘာဝပရလောကတာအများပြားတွေကိုမျက်စိနဲ့တက်အမြင်ရတဲ့အတွက်ကြောင့်ဟာမဆောင်တိုင်းဆိုတုံလို့ချောက်ချနေကြတယ်။ဘန်ဒူးတယောက်မျက်စိလည်းမမိတ်ရဲဘူး။တစ်ချက်ကလေးအကြည့်ဝေးလိုက်တာနဲ့သူ့နဲ့မျက်နှာချင်းဆိုင်မှာရှိတဲ့အုတ်ကူပြိုဖြစ်ပေါ်မှာထိုင်နေကြတဲ့မိန်းမ၃ယောက်ကသူ့ကိုဆူဆူဝါးဝါးကြည့်နေတယ်။နှစ်ယောက်ကထမင်းရင်ရှားတယ်။တယောက်ကတော့ရှည်လျားတဲ့စပင်းနီးကြောင်ကြီးကမျက်နှာတွေမကာပဲနဲ့အဝတ်ပလာနဲ့သူမရဲ့ကိုယ်လုံးတွေကိုအမွှေးနေပြီးဖုံးလွှမ်းထားတယ်။ထမင်းရင်ရှားတဲ့မိန်းမတစ်ယောက်ကအုတ်ကူဖြစ်ပေါ်မှာစောင့်ကြောက်ထိုင်နေတန်းတုံနေရကလည်းဘန်ဒူးတို့ရှိရာစီကိုမကြည်မနှံ့နဲ့ဆူဆူရွားရွားလှမ်းကြည့်နေကြတယ်။မျက်နှာတွေပြင်းနေကတော့ခတ်ထန်မှာကြောနေကြတယ်။အဲ့ဒီအုတ်ကူပြည့်နေပြီ။မြေပုံကြီးမို့ရဲ့မြေပုံထပ်မှာတော့တောင်ခန့်တတရှိနေခေါင်းကြီးကမြေဘုံလောက်ရှိပြီးတော့ခန္ဓာကိုယ်ကတော့နံရိုးကားကားလေးနဲ့တရဝါ၃កောင်ကလူလက်ဖြံယူတစ်ခုကိုအလူရောက်ဝိုင်းလို့ပြီးတော့ရှည်ရတဲ့ရှာကြီးတွေနဲ့ရက်ခန္ဓာကိုယ်ကတော့တထောင်ခန့်လို့ဆိုရပါမယ်မျက်စိနှလုံးကတော့အချမ်းပကံလုံးလေးပါးကိုပြုတ်ကျဝိုင်းဆက်နေတစ်ချက်အယိုးကြီးကရက်ကားတယ်ဆရာတိုက်နဲ့ဘန်ဒူးတို့လူတန်းရှိအောင်မချင်မနဲ့လှမ်းကြည့်နေမင်းစာကောင်လေးတွေပဲဖြစ်ရမယ်လမ်းပါပေါ်တော့ပေတူးကအဆောင်ဝင်တူတယ်တုတ်တန်ကိုတစ်ခုလေတိုးတန်နေလားဝိညာဉ်တန်နေလားတော့ခေါင်ညင်းနေကြတယ်ဟာပေါ်လိုက်ဟဲ့အောင်မြင်မြဲလို့လမ်းပါပါစင်အဲ့ဒီခေါင်ကိုအပေါ်မှာတင်တယ်မြင်မြဲလို့ဆရာတိုက်ညွှန်ကြားချက်တိုင်းပေတူးပြင်လမ်းပါပါအခေါင်ကြီးရှိတဲ့မြေချင်းတွေကိုဆင်းပြီးတော့မှမနိုင်တဲ့နိုင်နဲ့မကြတယ်အပုံနဲ့ကြီးကလည်းမခံနိုင်ဘူးဆိုရနန်းစော်လွန်းနေတယ်ဘန်ဒူးနဲ့ထင်းတွေကအပေါ်ကကျင်းတဲ့ခန်းကနေပြီးတော့လှက်မာတယ်ထီလေးလိုက်တကွာဘန်ဒူးတို့၄ယောက်ဆိုရနန်းစော်လွန်းလာပြီးတော့မှသူတို့၄ယောက်မှလာတော့အပုံမနဲ့မနေကြတယ်ပတာရီတည်သွားပါကလေးသွားတယ်ဆိုတာကတော့ဟုတ်မယ်လို့ဘန်ဒီတွေတွေးမိတယ်ရှာတိုက်ကကျင်းတဲ့ခန်းထက်မှာချထားတဲ့အခေါင်းကြီးအထိပ်ရှောက်လာထူးဆန်းတာကညာနေရဲ့အခေါင်းကြီးမြေပြင်ပေါ်ကိုစတင်ရောက်ရှိလာတယ်တဟီတင်းကြီးတွားတယ်ကတော့ဟိုမတီစူညာလှုပ်ခတ်ပြီးတော့မှတုတ်တန်ကုန်းကြီးတွား6ချားသွေးပြက်ပွဲညီးတန်ကြီးတွေကပုံမစူညာလာတယ်ဟာခဲတွေကြောက်လာဟဲ့အောင်ရှောင်းစာတဲ့လူစုရှိရဘေးပတ်ဝန်းကျင်ရှိတယ်ဝယုံမင်းတွေတစ်ပင်ကြီးငယ်တွေကတော့ညနေတကောင်လင်းကြီးချမ်းကြီးဝင်မွေးတယ်လို့ပြောင်းဆန်အောင်လှုပ်ခါရမ်းနေပြီးတော့မှနေရာနှက်ကညီးတွားတန်ကြီးတွေကလည်းပို့ပြီးတော့စူညာလာတယ်ဘန်ရူလည်းအခေါင်းကြီးကိုခလဲမှာထားပြီးတော့မှဟိုကြည့်ဒီကြည့်နဲ့စိုးရင်ထိတ်လန့်နေပါပြီမလဲဆရာတိုက်ကတော့ဘေးပတ်ဝန်းကျင်တစ်ချက်ကြည့်လိုက်ပြီးတော့ဒီကြောင်တော့တင်းကျန်းကလည်းခိုင်းစားမယ်ဆိုခိုင်းစားလို့တယ်မကျွတ်မလွတ်တဲ့တစေမင်းသားတွေကအော်တိုင်နေတာပဲဟေးကဲဘန်ဒူးနဲ့လာပါမင်းတို့ခေါင်းကိုရိုက်ဖွင့်ပါငါတို့မြန်လုံးမှရှာမယ်သူတို့လူမပါဘူးလို့ငါတို့ကိုဝိုင်းတော့ရှက်ကြလိမ့်မယ်ဘာမှမကြောက်ဘူးကမှသူတို့ကြောက်တဲ့အင်းဖျောင်းတဲ့နေဆန်မန်းတဲမန်းနေပါတယ်စီဝိုင်းတွေကိုလည်းဝင်မှုမပြောနဲ့အနာတော့မကတ်နိုင်ဘူးကဲလုံးဆက်ရှိရမြန်လို့ခေါင်းဖွင့်ကျွန်တော်ကြောက်လာပြီဆက်သက်ဟဲ့ဘာပွေဖောက်တာလဲဒီပစ္စည်းကိုမင်းတို့ပဲလိုချင်တယ်ဆိုလို့ဒီအချိန်နေတော့ရောက်နေပြီကဲမင်းမဖွင့်ရင်ဘန်ဒူးနဲ့ပေတူးဖွင့်မြန်လို့အချိန်မရှိဘူးငါတို့ထွန်းထားတဲ့ဖျောင်းနဲ့မကုံခင်ပဲရမှာအမလေးကြောက်ကြကြီးပေါတူးနဲ့ကလန့်ပြီးတော့မှခေါင်းဖုံးကိုပေတူးဖွင့်လိုက်တဲ့အချိန်မှာထောင်းကိုလည်းဆိုးရလွန်းလာတဲ့အပုံးနယ်ကြီးကအားလုံးကိုနှာခေါင်းပိတ်မိတဲ့ဖြစ်သွားတယ်ဒါပေမဲ့လည်းမပိတ်ရဘူးအသက်အောက်ပြီးတော့မှခေါင်းရည်ကိုကြည့်လိုက်တယ်
တချင်းကသူတို့ရဲ့ရွာကိုးနောင်ကအလာပကြီးများနေအခုတော့မြင်ရစာမရှိအောင်ကိုဝါအဖောင်းကားပြီးအခေါင်းကြီးပင်ကျက်နေပြီဒီကြားထဲများနေရဲ့မျက်လုံးအစုံကြီးပွင့်လျက်သားကြီးနဲ့အမတ်တမဲ့ဆိုလို့ရှိရင်သူတို့ကိုမကျေနပ်တယ်လို့ကြည့်နေတဲ့ပုံစံမျိုးကြီးဖြစ်နေတယ်ကဲထင်းမြင့်မင်းလွယ်တဲ့ကပစ္စည်းတွေအစင်းသင်းလောက်ထားငါဖျောင်းတယ်ထုံးတယ်ဒီကောင်မထလာလို့ရှိရင်ငါပြောတဲ့အတိုင်းပစ္စည်းတွေတေးသေးစားစားတစ်ခုချင်းပေးသူ့ဝိညာဉ်ကဒီတင်းကြဲထဲမှာမရှိငါခေါ်မှသူ့စီးပွားရေးနဲ့ဝင်လာလို့ရမှာဟိုကောင်ပေတူမင်းကရက်ခက်လမ်းပါပစ္စည်းတွေချီဟုတ်ပြီနော်ငါသူ့ကိုခေါ်လိုက်တော့ဘာမှမကြောက်နဲ့ဆရာတိုက်ကသာမကြောက်နဲ့လို့ဆိုပြီးမယ်လေဘန်လူတို့၄ယောက်ကတော့ရွာကမထွက်ခင်ကတည်းကဆရာတိုက်ချီနောင်ပေးထားတဲ့လက်ဖွဲ့ကျိုးကိုစီရှိကြပါပြီမယ်လေကိုရွာသူများနှင်းရဲ့အခေါင်းနဲ့အလောင်းကိုမျက်စိရှေ့မှာမြင်လိုက်ရတော့တကယ်ကိုကြောက်စိတ်တွေကငယ်လေးကိုတိုးဆောင်နေတယ်ဒါမှလည်းဘယ်သူမှစီးပြုံထွက်ပြေးလို့မရအောင်စီးပေါ်ရင်တော့သူတို့အလုံးတယောက်မကြအောင်ဒီတောက်တန်ကုန်းမှာရှိတဲ့တစေတရေတွေကကိုချိုးပြီးစားတောက်ကြမယ်ဆိုတာဆရာတိုက်ကကြိုတင်ပြောပြီးသားအရက်ရှင်လေးပြေးလာတယ်လေရဲစရဲ့နေရာမှာကြောင်ရဲစိတ်တွေကခိုဝင်းလာကြပြီဘန်လို့ဆိုလို့ရှိရင်ဒူးများခွင်းကျွတ်မတက်ကိုဖြစ်နေရဆရာတက်ကအခေါင်းထိပ်မှာမီးထွန်းပြီးတော့နှုတ်ကနေကတူးတူးရွတ်နေတယ်အောက်လင်းလက်ဆွဲမီးရင်ခင်းနေညာနေရဲ့အခေါင်းရင်းထိပ်မှာထွန်းညှိထားတဲ့ဖျောင်းနိုင်တုတ်တုတ်ကြီးအလင်းကသာသူတို့ပတ်ဝန်းကျင်ကိုဖျက်ဖျက်လေးလင်းနေတယ်ကဲလွန်ခဲ့တဲ့3ရက်ကတေဆုံးသွားတဲ့ညာနင်းကဆရာခေါ်နေတယ်နင်းရောက်တဲ့နေရာကနေအမြန်ဆုံးနင်းရုပ်ထဲနင်းဝင်းကြီးလာပြောင်းဝင်ငါဆရာခေါ်နေတယ်ညာနင်းအမြန်ဆုံးလာခဲ့ညာနင်းရောက်ရရက်ကနေနင်းရုပ်ခန္ဓာကိုယ်နဲ့နင်းပြောင်းဝင်ငါဆရာတိုက်အမိတ်ခုစဉ်လာတယ်စက္ကန့်ကနေမိနစ်ကိုကူးပြောင်းလာတော့ဆရာတိုက်ရဲ့လက်ထဲမှာရှိတဲ့တတောင်ခန့်ပထမဦးဆုံးစီးတားထားတဲ့ဒုတ်ကလေးကိုစာရင်းနဲ့အတန်နဲ့မားလာတယ်ဒေါသထွက်လာတဲ့ပုံလေးရတယ်ဘန်ထူးနဲ့ထင်းမြင်းတို့ကတော့မှောင်မဲနေတဲ့ဘေးဝင်းကြီးကူချိုကူချားတာဘလူပုံတရံနဲ့မြည်သည့်တစီတရေနာနာဘောင်ကနေထွက်ပေါ်လာမလဲဆိုတာကြောက်ရွံ့ထိတ်လန့်ရင်းနဲ့သူတို့လက်ထဲကကိုင်းတရှိတွေကိုကင်ထားကြတယ်တစုံတရာကြုံလို့ကတော့တစီတရေကိုတုတ်တန်စာကိုမှင်စာဖြစ်ဖြစ်တပတ်ကြီးဖြစ်ဖြစ်ဓားစာကျွေးမယ်လို့ဘန်ထူးကလည်းတွေးထားတယ်ကဲမြန်နေတိုင်ဆိုင်ထားတဲ့ချုံတော်ထားတဲ့အခိုင်းအစီတုတ်တန်ဆောင်ကြီးတင့်ကိုကျွန်တော်တို့ကတင့်နေနေမှာအစားအစာနဲ့ကျွေးမွေးပြီးတင်းကမြန်နှင်းကိုမလွတ်ဘူးဆိုရင်ကျုပ်ဆိုးမဆိုနဲ့ကျုပ်ဆရာတိုက်ကကိုတင်းချင်းအောင်ထားတဲ့သူပဲကျုပ်မိတ်ကိုမနာခံရင်တင့်ကိုပါကျုပ်ကကျိုးဆက်ကြမီးဆက်ကြနဲ့ချီနှောင်ရလိမ့်မယ်တင်းကိုယ်တိုင်မြန်နှင်းကိုလွတ်ပါဟာဆက်တိုက်အလောင်းကြီးလောက်လာပြီဟိုဒီစားအမမထားရမယ်ကဲတင်းကိုကျွန်တော်မိန်ပေးတယ်မြန်နှင်းအခုချက်ချင်းထားစမ်းငါမိန်ကိုနာခံစမ်းအခုထားစမ်းဟာမြန်နှင်းအလောင်းကြီးထားလာပြီဘန်တို့ရဲ့နှုတ်ကအလန်တကြားလေးနဲ့ထွက်ပေါ်လာတယ်ကဲထားစမ်းမြန်ထမြန်နှင်းထပြီးဒီမှာထားငါဆရာအမိန်ပေးနေတယ်ဆရာတိုက်ရဲ့ခက်ထန်တဲ့လေးတန်းတဲ့ကြောင့်ခေါင်းတလားကြီးကမြန်နှင်းကမတ်တက်ရက်ပြီးတော့မှခေါင်းတလားအပြင်ကိုလှမ်းထွက်လိုက်တယ်ပုံနဲ့ရတော့ဝင်းကျင်တစ်ခုလုံးကိုမခံနိုင်အောင်ထောင်းထနေတယ်ရွာတိတေးပြီးမြုပ်နေထားတဲ့ခေါင်းတလားကြီးကဝင်းကျင်ကင်းမဲ့နေတဲ့ရုပ်ထည်ကြီးကသူတို့အားလုံးရဲ့ရှေ့မှာခေါင်းတလားကြီးကနေထပြီးတော့မှလှမ်းထွက်လာနိုင်လောက်အောင်ကိုအစွမ်းထက်လာတဲ့ဆရာတိုက်ရဲ့ပညာကိုလည်းဘန်ဒူတို့ပဲနည်းနည်းတော့လန့်ပါတယ်အဲ့ဒီမှာထိုင်ဆရာတိုက်ရဲ့အမိန်တိုင်းမြန်နှင်းကတသေးမတိတ်လိုက်လာတယ်ခေါင်းတလားရဲ့နဘေးရေးပြီးမှမြန်နှင်းကကြုံနေထိုင်ချလိုက်တိတ်ဆိတ်နေတဲ့တုတ်တန်ဝင်းကြီးတစ်ခုလုံးမှာဆရာတိုက်ရဲ့အတန်ကပဲဖုံးလွှမ်းနေတယ်မြန်နှင်းရဲ့အလောင်းကောင်ကြီးခေါင်းတလားကြီးအတွင်းကနေစတင်ထလာတာလေခုနကတစ်ချိန်လုံးစူညံစွာအော်ကြီးနေကြတဲ့အတန်တွေတစ်ပင်ဝါယုံချကခွေးဦးတဲ့နေဘာသာမှမကြားလို့တိတ်ဆိတ်ငြိမ်သက်သွားတာကတော့ထူးဆန်းနေတယ်ထင်းမြင့်ကြောက်ပြင်းတဲ့တနခါလုံးပေးလိုက်ကဲမြန်နှင်းတနခါသွေးပြီးရင်လိမ့်စမ်းထင်းမြင့်ကသူ့ရှိတဲ့မှာသွေးတစ်ဆက်မှမရှိရဲ့ဖြူဆုပ်ဆုပ်နဲ့အပုံနဲ့များတစ်ထောင်းထောင်းထနေတဲ့မြန်နှင်းရဲ့အလောင်းကောင်ကြီးကိုတက်တဲ့မကြည့်ရဲပဲနဲ့မျက်နှာလွှဲပြီးတော့ကြောက်ပြင်းတနခါလုံးရေဘူးတို့ကိုအရှိတဲ့မှာချပြီးလိုက်တယ်ဟဲ့သွေးစမ်းဆရာတိုက်ကခတ်ထန်စွာပြောမိမယ်လေညာနှင်းကတော့တနခါလုံးကိုမထီပဲနဲ့ဆရာတိုက်စီကိုမျက်သားနဲ့တွေမရှိတဲ့ဖြူဆွတ်ဆွတ်မျက်ဝန်းအစုံနဲ့မကျေနပ်တယ်လို့လှမ်းကြည့်တယ်
ညာနေရဲ့ပုံစံကဆရာတက်ရဲ့စကားကိုမနာခံမနာယူလို့တဲ့သဘောပဲအောင်မငါ့ကိုအားခံခြင်းတော့ဟဟလားနင်းကဘာစမ်းဆရှိလို့လူကောင်းပါချင်တာလဲငါတို့မှချင်းမရှိဘူးကဲတနခါတွေ့ပြီလေခေါ်လမ်းပါအကောင်မတနခါလိန်တို့အများဆုံး6အောင်မရက်ခတ်ပြီဒါမှမမြန်ပြီးမှာအချိန်တိတ်မရှိဘူးဘာမှဘူရမာယာတွေများနေတယ်မင်းသမီးလိုကနေကလေးရနဲ့တွေ့နေတယ်အမြန်တွေ့ပြီမြန်လိမ့်တယ်အဲ့ချိန်မှာပဲညာနေကကဲတလုံးကိုကောက်ယူပြီးတော့မှဆရာတက်ကိုကောက်ပေါ်လိုက်တယ်အောင်မငါ့ကိုပညာစမ်းနေတာပေါ့မှတ်လို့တားလို့ပညာပြတ်လို့မှာပဲကဲကွာဆရာတက်ညာနေရဲ့အလောင်းကောင်းကြီးတနခါစတင်တွေးနေတဲ့အချိန်မှာစောနာက6ချားပေါ်ရတိတ်ဆိတ်ငြိမ်သက်နေတဲ့အတန်လေးကစီဝိုင်းလေးကိုကြောက်ရောက်လာတယ်ညာနေပြစ်ပေါက်လိုက်တဲ့ခဲနဲ့အတူကျန်တဲ့ဘေးကခဲမုံစားတွေမြေကျစ်စခဲတွေကြောင့်ဒေါသထွက်သွားပြီးတော့မှလွယ်ထဲကဆံမန်းချို့ကိုလက်ဖြင့်စုပ်ပြီးအရက်လေးမျက်နှာကိုပတ်လိုက်တယ်နာကျင်စွာအိုဟိညီးတွားတဲ့အတန်လေးအဆက်မပြတ်ပေါ်ထွက်လာတယ်အတန်ပေါ်ထွက်လာရင်တောင်ပန်းနဲ့အရှိတောင်ဘက်ကိုလှမ်းကြည့်လိုက်တော့အရှိတတန်းလို့အဖြူရောင်မျိုးရင်းငွေတွေအရှိတီဟာဟိုဒီပြေးလွှမ်းနေတာကိုမြင်လိုက်ရတယ်ဆံမန်းကြောင့်နာကျင်စွာပြေးလွှမ်းအိုဟိညီးညူနေကြတာလည်းဖြစ်တယ်အတန်ပလန်လေးခိတ္တငြိမ်သွားကြတယ်ညာနဲ့အလောင်းကောင်ကြီးကတော့စီးကျက်ညီညီနဲ့ကြောက်ပြင်းထက်တနခါတွေးနေတဲ့အတန်ကတော့မှန်မှန်ထွက်ပေါ်နေတယ်။လမ်းပါတနခါမြင်မြန်ချောင်းရက်ကထင်းမြင့်ကမျက်နှာတနခါတွေကိုလက်ကင်ပေါ်နဲ့ခံပြီးတော့မှနှီးပြန်းနဲ့ချစ်ချမြန်မြန်လို့အချိန်မရှိဘူး။ဟိုကောင်မမြန်မြန်တွေးတယ်မြန်မြန်လေးတနခါတော့ကိုကြောက်ပြင်းထက်တရှဲရှဲတွေးနေရကားလေညာနဲ့အလောင်းကောင်ကြီးကဆရာတိုက်ကိုလှမ်းကြည့်ပြီးတော့မှရုတ်တရက်သူမရဲ့မျက်နှာကြီးကအနောက်ဘက်ကိုလဲထွက်သွားတယ်။အောင်မလေးလဲတော့ပြချတဲ့ဘာမှမကြောက်နေပညာပြနေတာဟိုဘက်လဲတဲ့ဘက်ကိုလိုက်ချစ်ဒီတနခါအရေးကြီးတာရတော့ချစ်မင်းတို့ယူလာတဲ့ခေါင်ရမ်းမန်းကိုသူ့ကိုပေးလိုက်ဒီကောင်မတွေကစေတရေဖွားကြတော့မှအလားပတားကြိုက်တာပေါ့ဒီတင်းချမ်းထဲမှာလည်းသူ့ကိုကြိုက်တဲ့တရေတစ်ဘက်ကောင်တွေရှိမှာပေါ့တော်လောက်ပါပြီဆရာတိုက်ကျွန်တော်တော်ကြောချိုင်းနေပြီရတယ်အေးလောက်ရပါကဲဟိုကောင်မတော်ပြီတနခါဆက်မသွင်းနေတော့ငါတို့လိုတာရပြီဆရာတိုက်ကခက်ထန်ထန်ဟိန်းဟောင်းလိုက်ပါပြီမင်းလေးညာနေကတော့ကြောက်ပြင်းထက်မှာတနခါတို့ကိုရေကြီးပေါ်ကျုံလေးထိုင်ပြီးတော့မယမနာသွေးနေစေဖြစ်ပါတယ်ဆရာတိုက်မျက်မှောင်နဲ့ငယ်တွန့်ကျုံသွားတယ်ရှေ့ရမျက်နှာရဲ့နောက်ရောက်လိုက်ရှေ့ရောက်လိုက်ဖာရဖွာရကြနေတယ်သပင်ဖာရကြီးနဲ့တေဆုံးပြီးအလောင်းကောင်ကြီးဖြစ်တဲ့ညာနေကမကြားတယ်လို့နဲ့လက်နောက်ပြန်ကြီးနဲ့တနခါတော့ကိုအဆက်မပြတ်တွေးနေတယ်အဲ့ချိန်မှာပဲကြောင့်လည်းသူတင်းကြိုင်းကြီးအဝေဝါဘက်လောက်ကနေလို့ထင်မရတယ်မြေပြင်တုတ်တံမြေပေါ်ကိုဒုတွေကြီးမားလာတဲ့ခြေလမ်းကြီးမားနဲ့လှမ်းလာနေတယ်တပုတ်ပုတ်တဘုံဘုံနဲ့ပြင်းထန်ကျေလောင်တဲ့ခြေတံကြီးကိုဆရာတိုက်တို့ပေါ့ဘန်ဒူတို့တကယ်ချင်း၄ယောက်ကျေလောင်စွာချလိုက်ရတယ်အဲ့ခြေတံကြီးကြောင့်လည်းဘန်ဒူစတိမွေးချင်းတွေတဖြန်းဖြန်းထားသွားတယ်ဆရာတိုက်ကဘန်ဒူတို့အုပ်စုဘက်ကိုညနာကွက်ကနေပြန်ရင်းပြီးတော့မှလှမ်းပြောလိုက်တယ်ကဲငါတို့ကိစ္စအောင်ပြီငါတို့လာခဲ့တဲ့လမ်းကပြန်မထွက်ဖ ೇನೆ ကျွန်တော်တို့တောင်အရှိမြောက်ဘက်ကနေဖြတ်လမ်းကနေရွာထဲကိုပြန်ဝင်တယ်တခုတော့ရှိတယ်ငါတို့ပြန်အနောက်ရှက်နေတဲ့ကြုံရင်ကြုံပဲဒီမြန်နေတရေမကလည်းလိုက်ချင်လိုက်တာလိမ့်မယ်ဒါပေမဲ့ငါတို့9ယောက်သူတို့ရဲ့တုတ်တန်နေမင်းစီးတဲ့ကနေထွက်နိုင်ရပြီမြန်နေရဲ့အလောင်းကောင်ကြီးကလည်းအပုပ်နဲ့ထောင်းထောင်းနဲ့တနခါကိုအဆက်မပြတ်တွေးနေစေပဲနောက်ကျောကိုလဲနေတဲ့မျက်နှာဖြူဆုပ်ဆုပ်ကြီးကလည်းမျက်စံနဲ့မပါတဲ့မျက်လုံးကြီးတွေကခြားခြားလဲနေပြီးတော့မှပါဇက်ကလည်းရှာရီတဲလဲထွက်ကြလာတယ်ထင်းမြင့်ခန္ဓာကိုတဆက်ဆက်တုံးလာနေပြီညာနဲ့အလောင်းကြီးဘက်ကိုမကြည့်ရဘူးအိုက်ခိုင်ပါပဲတနခါတို့နဲ့ကြောက်ပြန်တကြီးကြီးတွေးမိတဲ့အတန်ကြီးခွေးလေခွေးလုံးနေရဲ့တညီတညွတ်တဲ့စီးကနေဆွဆွဲနေနေဦးလိုက်တဲ့အတန်ကြီးရေကြီးနဲ့ကြီးမားတဲ့ခြေပွားကြီးထိတဲ့အတန်ကြီးညာနေရဲ့ငါပြန်ပေးဆိုတယ်မပြီးဟိုတော့စကားတန်နေအဆုံးပါဘယ်ဒီထင်းမြင့်လမ်းပါနဲ့ပေတူတို့နောက်ပြန်လှည့်မကြည့်တော့ထင်းမြင့်ရဲ့ညာလက်ထဲမှာတော့ညာနေရဲ့တနခါမုံတွေကိုစုပ်ကင်ထားတဲ့လက်ကင်ပေါ်ကြစ်ပအောင်စုပ်ပြီးတော့ဆရာတိုက်ရဲ့ခြေလမ်းချဲကြီးတွေနောက်ကိုထက်ချက်မခေါ်အပြေးလိုက်သွားကြတော့လေကျောင်းကျိုးတင်းချမ်းကုန်းကြီးကတော့2 ဧက3 ဧကလောက်ကျယ်ဝန်းတဲ့တုတ်ထန်ဧရိယာကြီးလည်းဖြစ်တယ်
အမှန်ကတော့တုတ်တန်ဂုံကြီးအတွင်းမှာနှစ်ပေါင်းများစွာကတည်းကရှင်တန်ပေါက်ရနေကြတယ်တစ်ပင်ဝါးကြီးတွေဝဘိုးဝါးယုံကြီးတွေချုံရွယ်ပိတ်ပေါင်းတွေကထူထပ်နေတဲ့ပြင်မြေပုံမိုးမိုးတွေဂူပြိုပြက်တွေမှတ်တအကျိုးအပဲ့တွေကိုကျဲရဲအလဲပါပါရဲ့အောင်မှာကိုတစတီစမြည်နေရတယ်ခြေဆုံးကနေခြေလန်းကျဲရင်နဲ့တွားနေတဲ့ဆရာတိုက်ကိုမိအောင်ဘန်တို့လေးအောင်ထက်ချက်မကွာလိုက်နေရတယ်တစ်ပင်ကျိုးဂူကျိုးဂူကြားတွေတည်းကနေဆရာတိုက်ဖြတ်တယ်သုံးလေးလံမကကွာတဲ့ဆရာတိုက်ကိုဘန်တို့မျက်ခြေအပြတ်မခံဝင်ဘူးဆရာတိုက်ကိုယုံကြည်အားကိုးလို့သာဒီညသူတို့ညာနဲ့အလောင်းကောင်ကြီးစီကနေတနခါအရှာယူခဲ့တာဖြစ်တယ်ဒီတနခါအစွမ်းကိုအားကျလို့သာလူမလေးသူမလေးမကြောက်မို့နေတယ်ဆရာတိုက်ခေါ်ရတင်ချိုင်ခုံးကြီးတဲ့ကိုသူတို့လိုက်ပါလာခဲ့ကြတာလေလက်တဆုပ်ဆာဆာအစိမ့်တွေတနခါမိုးနဲ့မထိုက်တန်သူတို့ရင်ဆိုင်ကြုံတွေ့ခဲ့တဲ့ထိတ်လန့်နေကြတော့၆ချပွေရကောင်းတယ်ဟျောင်းနေမြန်လျှောက်နောက်ကသူတို့လိုက်လာပြီထင်တယ်ဘယ်သူလိုက်လာလဲဆရာတိုက်ပေတူကအပြေးတစ်ပိုင်းလှမ်းနေရတယ်ဆရာတိုက်ကိုလှမ်းနေတယ်ဆရာတိုက်ကခြာကနေလှည့်ပြီးတော့ဒေါသတန်တယ်မင်းမထွေမင်းဘာတွေပေါ့ခမင်းကတင်ချိုင်ကိုနဲ့လာပြီးတော့ညနေတကောင်အစိမ့်တွေတနခါယူတော့လွယ်လွယ်နဲ့ပြောပွဲစားထွက်လာထင်နေလို့လားသူတို့ပစ္စည်းသူတို့အပခံမှာမဟုတ်ဘူးညာနဲ့ကလည်းပြေးမှာမဟုတ်ဘူးကတီးကြတဲ့မင်းတို့ကျွန်တော်တို့တင်ချိုင်ကိုငါရှော့တော်မိတာငါတို့ကိစ္စအောင်မြင်ကန်ဒီနောက်ဆုံးပိတ်ရောက်လာတဲ့တပတ်ကြီးကတတန်းတော်ရှင်းနေပြီကွာတပုံးတပုံးနဲ့ကြားလိုက်ရတဲ့ခြေလန်းတန်ကြီးတွေကြောင့်သူတို့မပြေးရုံတည်းအပြေးတစ်ပိုင်းလှမ်းနေရတယ်မြေကြီးတွေတုံခါနေကြောင်စိတ်ထဲမှာခံစားရတယ်ဒီကြားထဲညာနေရငါပစ္စည်းပြန်ပေးငါဟာပြန်ပေးဆိုတဲ့အတန်နဲ့ကြီးကိုလည်းကြားနေရတယ်ဟာရှင်းပါဟောကနေခြုံပုံးငယ်ကနေပြေးထွက်လာတယ်တိုးဝက်လာဘာတတော်မှသူတို့ခွဲခြားမရတယ်တတော်က3-4ခေါက်တော့သူတို့တုံနေဖြစ်သွားတယ်ဘာလို့ဘာကမှမသိဟာနဲတဲ့ကောင်ကြီးမဟုတ်ဘူးတော့ကြောင်လို့တော့ဝက်လို့တတော်က3-4ခေါက်ကကျေရောင်ရဲ့အောက်မှာရုတ်တရက်အရက်ကြီးတွေရှည်လျက်ဆက်ထွက်လာတာကိုဘန်တို့အဖွဲလာမြင်လိုက်ရတယ်ဆရာတက်ကအောင်ပါဆရာတက်လက်ထဲကဝေါကနေကျဲပြတ်သွားတဲ့ချိန်မှာတော့မချီမဆန်ကြီးတွားတန်နေတဲ့တူဒီတစေကောင်ကြီးတွေကွဲပြောက်သွားတယ်ရှေ့မှာတော့ဖြက်လန်းဝါမှာရှိတဲ့အုတ်ဂူကြီးကိုလှမ်းမြင်နေရတယ်ဒီအုတ်ဂူကြီးကတော့ဘန်တို့ငယ်စဉ်ကလေးကရှိနေတဲ့ရွာနဲ့တုတ်တန်ကိုရင်ဒန်နမိတ်စီးလေးဖြစ်တယ်ဟဲ့လေရွာရောက်ပြီကွာရုတ်တရက်လေနီချိုင်းကိုသူတို့နှစ်ဘေးကနေဝေါကနေဖြတ်တန်းသွားလို့နှစ်ဖက်စလုံးလေတိုးဝေခံလိုက်ရတယ်ရုတ်တရက်အုတ်ဂူအလီကြီးထဲမှာရက်နေတယ်စပင်းဖားရတဲ့မိန်းမ3ယောက်ကိုသူတို့တွေ့မိလိုက်ရတယ်ကားပစ္စည်းပြန်ပေးဆိုပြီးတော့မှအလဲကစပင်းဖားရကြီးနဲ့ထမိန်ကြီးရှင်ရှားလေးရဲ့လက်ဆက်တန်းပြီးတော့မှမပီမတော့လူကြီးတဲ့ကြီးကပြန်လဲတောင်းခံနေတဲ့သူကတော့အစောပိုင်းသူတို့တွေလောငယ်သော3ရက်ခန့်ကမြုပ်နှံထားတဲ့နေရာကနေပြန်လဲတူးဖော်ပြီးတော့မှတစေတနခါအရယူခဲ့တဲ့ရွာအစုံပိုင်းကမြာနေပဲဖြစ်နေလို့အစိမ့်တွေမြာနေပြီးထမိန်ရင်ရှားထားတဲ့မိန်းမ2ယောက်ကလည်းလက်ထောင်ကြီးမှနေပြီးတော့မှဘန်တို့လူစုကိုမချေမချမ်းအကြည့်လေးနဲ့ကြည့်ပြီးတော့မှရှေ့ကိုတွေးတိုးလာတယ်သူတို့ရဲ့အတွင်တရံတွေကထင်းမီရဲ့လက်ထဲကတနခါတုတ်ကိုမရရအောင်ပြန်ယူမဲ့ပုံစံမျိုးဖြစ်နေတယ်အဲ့ချိန်မှာပဲဘဲကနေဘလို့ရောက်ရှိအောင်မသိတယ်မဲကျွတ်ပုံတင်တရံမျိုးစုံရှိနေတဲ့ခေါင်းကြီးကိုသေးအယုတ်ဆိုးပရာလောကသားအကုန်လုံးကလည်းအဆုလိုက်အုပ်စုလိုက်မချေမနှက်တဲ့ပုံစံနဲ့ကြည့်နေတယ်တချို့ကတော့တစ်ခိုင်းပုံမှာတွဲလန်းခုပြီးတော့မှကိုအသားကိုပြန်ပြီးဖဲ့ပြီးတချွတ်နဲ့ကြိုက်ဝါးစားနေတချို့ပိတ်တာကြီးတွေကတော့လက်ထဲမှာတက်သားမှတ်တိုင်ငုတ်ကြီးတွေကိုကင်ထားတယ်ဘန်ဒူရိုဆိုကြက်တီးတွေတစ်ဖြန်းဖြန်းထပြီးတော့မှစပိန်တွေလည်းထောင်ထားလာတယ်ဘယ်လိုဆက်လို့ရမလဲသူတို့မသိဘူးအရှင်းဆုံးပြောရရင်ဘန်ဒူရိုဖွာမှာဒီလိုညာမျိုးတစ်ခါမှမကြုံဘူး6ပွဲလုံးဝဖြစ်နေပြီသူတို့လိုချင်တက်မလာတဲ့ဒီအစိမ့်တွေတနခါကိုလည်းမလိုချင်တော့ဘူးဒါပေမဲ့ဒီပစ္စည်းတွေသူတို့တုတ်တန်တင်ချန်ကိုကြီးတွေကိုအသက်နဲ့ရင်းပြီးတော့မှရအောင်ဆောင်ရွက်ခဲ့ရပြီရုတ်တရက်လုံးဝမထင်မှတ်ထားပါမင်းနဲ့ကောင်းငင်မဲကြီးတွေကနေဖြုံးငနဲ့ပြုတ်ကျလာတဲ့အုတ်ဂူပြက်ကြီးရဲ့ရှေ့နားကိုကြီးမားလွန်လာတယ်တဲအိမ်တစ်လုံးစာခန့်ရှိတဲ့အမွှေးမြများဖုံးအုပ်နေတဲ့ခြေတော်ကြီးနှစ်ခုကဝုန်းကနေကျလာတယ်ဘန်ထူးတို့နားကိုမြေကြီးမြေခဲမြေမုံတွေတော့တဖွာဖွာလွန်ကျလာတယ်ဆရာသားရဲ့နှုတ်ကပင်သူတို့တစ်ခါမှမကြားဘူးတဲ့
ထိတ်တလန့်သွေးပြက်ဖွယ်အတန်တန်ကြီးပေါ်ထွက်လာတယ်ဆရာတိုက်ခြာကနေလှည့်ပြီးပြေးတော့ဟျောက်နေလဲတဲ့ခေါင်းကြီးမူပြေးအရှင်ဖျားမင်းရပြပြတဲ့အဖြစ်ပြက်ကအရန်ထူးဆန်းတယ်လို့အရန်လဲအဝေါ်ကြာသွေးပြက်ဆရာလဲကောင်းနေဖျားနန်လောကပရာလောကသားဒီတစေတည်းဖုတ်ပြိတ်တာဆိုတဲ့ဝေမာနိကတွေရဲ့ဆိုးရွားလာတဲ့ဘဝကြီးကိုကွက်ကွင်အများသိရတာပေါ့အရှင်ဖျားအတိုင်းမဲ့တခုလောက်တော့တပည့်တော်မရှင်းလို့မေးပြသည်ဗျာမေးပါတခိုင်းမေးပါအရှင်ဘုရားပြပြတဲ့အထက်ကအဲ့ဒီဆရာတိုက်ဆိုတဲ့ပုံကိုနဲ့ကျွန်တော်တို့ရွာသားကာလာသားတွေဖြစ်ကြတဲ့အဲ့ဘန်ဒူးတို့ဖွဲ့ရလူတွေရောဒီလိုမျိုးပရာလောကသားတွေကြီးစိုးနေထိုင်တဲ့တုတ်တန်ကုန်းကြီးတွေကိုဘာပစ္စည်းများလိုချင်လို့အသက်ကိုယ်တော်မကြောက်မြတ်မနဲ့တွားကြတာလေဗျာပြီးရစေလေပြီးရစေကြောင့်ကိုနှစ်သက်တဲ့မြင်လို့တဲ့မင်းမချောမင်းကလေးတွေကိုနောက်တန်းဆွဲလိုက်ကြတဲ့မျက်နှာပွင့်ပြီးရစီဖို့ဖို့အတွက်စွန့်စားပြီးတွားခဲ့ကြတာပေါ့ဗျာတခါကြီးလည်းကြောက်မှာပေါ့လူငယ်တွေကာလာသားတွေဆိုတော့စေယူပေါ့ရင်ထင်ရမြင်လောက်ကန်တဲ့သဘောရှိတယ်မဟုတ်လားကိုပြစ်ချင်တာလိုချင်တာတခုကိုပဲရှေ့တန်းတင်ကြတာလေဒါကြောင့်လည်းအမားတွေနဲ့ကြုံတွေ့ရတာပေါ့အမှန်တော့ဒီဖြစ်ရမျိုးဆိုတာလောကီနေပြည်မှာဘယ်သူမှလက်မခံတဲ့ဆိုးရွားအောက်တန်းကြတဲ့နည်းတွေနဲ့စီရင်တာပဲဘာဖြစ်လို့လဲဆိုတော့ဆရာတိုက်ကရွာနီးချုပ်ဆက်မှာအောက်လန်းဆရာရဲလို့နာမည်ထွက်နေတဲ့သူကိုသူတို့ဒီလိုကြောင်တိုးတင်ညာကြီးထဲမှာမိမဖွားနိုင်မယ်တေဆုံးသွားတယ်မြန်နှင်းရဲ့အလောင်းကိုဖော်ပရဝိညာဉ်ခေါ်သွင်းပြီးတော့မှကြောက်ပြင်းတဲ့တနခါစီရင်တာညနေပွင့်ပြရစေရဖို့ရပေါ့ကွာအမှန်တော့အောက်တန်းကြတဲ့ပညာတွေနီးတယ်ပေါ့ကွာမလုကောင်းတဲ့ຢာတွေလို့ခေါ်တယ်အဲ့ဒါထက်အဲ့ညကဘာတွေဆက်ဖြစ်သွားကြသေးလဲအရှင်ဗျာကျွန်တော်အလောတကြီးမေးမိတယ်တတ်တော်ငယ်ရလာသေးတဲ့ဦးစင်းငယ်ကတပြင်းချပြီးတော့မှအဲ့ဒီခိုက်ပါပဲတုံနဲ့တဲနဲ့ပြောင်းငါဆရာရွာယူပစိုးနဲ့ထမိန်မပါဟဲ့ငါကိုတော့မိတ်ခုနာကန်စမ်းအမေတရဲမကငါ့ကိုစမ်းနေပေါ့တဲငါကျိုးနဲ့တုံလိုက်ရမင်းတို့တစ်စေတရဲတွေမင်းသားတွေပြုတ်တောင်မစားဘူးကွာတူနဲ့တဲနဲ့ပြောင်းကျွန်တော်နဲ့ဦးစင်းငယ်လို့ရှိရရွာထိပ်ကဇေဒီတစောင်းရင်ရှိမှာပါဇက်ကနေပြောချင်ရပြောဆိုချင်ရဆိုပြီးတော့မှအဝတ်စားတွေဘိုးဒီပတ်တီနဲ့ကြီးမားတဲ့လွယ်ကြီးတစ်လုံးလွယ်ထားပြီးတော့မှစပင်းရှိညှင်းတုံးနဲ့အဖိုးကြီးတယောက်ဇေဒီလေးတစ်ပတ်ကိုအပြေးတစ်ပိုင်းနဲ့တက်သွားတယ်ကြည့်ရတာကတော့စိတ်ဖောက်ပြန်ယူသွနေတဲ့ပုံလေးရပါတယ်ဦးစင်းလေးကကန်ကန်ကြီးချိုးကိုဘယ်လိုတော်ဝါမှပြေးလို့မလုပ်ဘူးဆိုအဲ့ဒါပါပဲတန်ဝေကလည်းယူစရာကောင်းတယ်လို့အရင်လည်းထိတ်လန့်စရာကောင်းတယ်ကွယ်သူ့နာမည်ကဆရာတိုက်တဲ့အခုတော့အယူကြီးဘာတိုက်ပေါ့လေဗျာအဲ့ဒီတင်းချိုင်းကုန်းမှာအစိမ့်တီတရဲမှမြာနှင်းကိုခေါ်ပြီးတော့မှမျက်နှာပွင့်ပြရတနခါဆေးဖို့ကိုဥဆောင်ခဲ့တဲ့ဆရာတိုက်လေအဲ့ညကလမ်းဘားနဲ့ပေတူးတို့ကနှလုံးသွက်ရက်ပြီးတေသွားကြတယ်ထင်းမြင်ရဲ့ဆရာတိုက်ရကဘလို့ရင်စာမိဘာတွေကြုံတွေ့ခဲ့ရလဲမသိနိုင်ပြီမဲ့အယူဘွားကိုရှောက်သွားခဲ့တယ်ဦးစင်းရဲ့ဘွဲကဥပညာဝါလူဘွားလုံးကတော့တရွာလုံးကတော့ဘန်ဒူးလို့ပဲခေါ်ကြတယ်ဟင်ဒါဆိုဟုတ်တယ်အခုတကားလေးကိုပြောပြတဲ့ကျွန်တော်တို့တင်ညာကြီးထဲမှာညာနဲ့ရဲ့အလောင်းကိုဖော်ပြီးတော့ပြရသေးဖော်ဖို့စူးစမ်းခဲ့တဲ့တစေတည်းဖုတ်ပြိတ်တာမင်းစားတွေနဲ့ကိုယ်တိုင်တွေ့ကြုံနှပန်းလုံးရဲ့ဘန်ဒူးဆိုတော့ဒီဖြစ်ပြက်ကဦးစင်းကိုယ်တိုင်ကြုံတွေ့ခဲ့တဲ့တကယ်အဖြစ်ပဲတောင်ဝေကယူနိုင်အောင်လို့ဦးစင်းကအမတ်မထင်ကြုံလို့ပြောပြတာပါကဲနေလဲညိုပြီးဦးစင်းလည်းကြွတော့မယ်ရိုးမတောင်တန်းကြီးများရဲ့အထက်မှာလိမ်မော်ရောင်နေလုံးကြီးကမေးတင်စာပြုတ်နေပြီအရွယ်လက်ခံရှောင်းနေဖြစ်တဲ့ဦးစင်းလေးကတပိတ်ကိုလွယ်ပြီးတရွေ့ရွေ့နဲ့ထွက်ခွာလှမ်းသားပြီးလည်းဖြစ်တယ်ဒါပေမဲ့ तू မသိလိုက်တာကဒီကျွန်တော်တို့တင်ကြံကိုကြီးတဲ့ကအစိမ့်တီတည်းမှာမြာနှင်းစီကနေသူတို့တက်ဆွန့်ဆံပြယူလာခဲ့တဲ့ပေရတနခါကိုဘလို့သုံးဆွဲလိုက်တာလဲဘာတွေထူးခြားဆန်းကျယ်ကြတယ်လဲဆိုတော့ तू မမေးလိုက်မိချင်းပဲဖြစ်တယ်အဲ့ဒီတနခါရဲ့အစွမ်းကိုတော့ तू သိချင်တာအမှန်ပဲလေကျွန်တော်ဒီကနေ့မှာထုတ်လုပ်တင်ဆက်ပေးသွားခဲ့တာဆိုလို့ရှိရင်เนาะအစိမ့်တင်ညာနေနဲ့မျက်နှာပွင့်ပေရတနခါဆိုတဲ့6ဘွေရပရာလောကစမ်းကျင်ဝတ္ထုဇလန်းကြောင်းအလေးကိုထုတ်လုပ်တင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်။နောက်ခေါ်ပြမှာဆိုလို့ရှိရင်လည်းယခုတက်ပို့ပြီးတော့မှ6ဘွေရဖြစ်စဉ်နဲ့ဇလန်းကောင်းများစွာကိုထုတ်လုပ်တင်ဆက်ပေးသွားအောင်မှာဖြစ်တာမို့လို့ကျွန်တော်တို့ရဲ့ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးဗျာ။ရအောင်လို့ရှိရင်လည်းအိမ်မက်လာလေးတွေမနိုင်ကြပါစေဗျာ။